အားလုံးပဲမင်္ဂလာပါ။ဉာဏ် Academy ကနေကြိုဆိုပါရစေ။အခုဆက်လက်ပြောသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ Digital Communication ရဲ့ Part 2 လို့ပြောလို့ရတာပေါ့နော်။ Part 2 လေးဖြစ်ပါတယ်။ကျွန်တော်ပြန်ပြီး Screen Share လိုက်ပါမယ်။ Okay ကျွန်တော်တို့ပေါ့နော်ပထမ Part 1 မှာပြောသွားတာဒီ Mailchimp ကနေပြီးတော့ဒီကျွန်တော်တို့ email setup လုပ်တဲ့ step ထိတော့ရောက်သွားပြီပေါ့နော်။ဒါဆိုရင်ကျွန်တော်တို့ဒီ Mailchimp ထဲမှာပဲကျွန်တော်တို့ဒီ automated email တွေဘယ်လိုလုပ်မလဲအဲ့ဒီဟာလေးတွေကျွန်တော်တို့တစ်ချက်ပေါ့နော်တစ်ချက်လောက်ရှင်းပြခြင်းပါတယ်ဒီမှာဆိုရင်ကျွန်တော်တို့email subscriber ပေါ့နော်အဓိကကိုယ့်ရဲ့ဒီ customer base ထဲမှာဟိုစုံစမ်းမှုရောက်လာတာပဲဖြစ်ဖြစ်ဒါမှမဟုတ် subscribe လုပ်လာတာပဲဖြစ်ကျွန်တော်တို့ customer base ကိုထည့်လိုက်ပြီဒီအနည်းဆုံးတော့ကိုယ့် website ကိုရောက်လာတယ်ရောက်လာပြီးတော့သူတို့ကတခုပေါ့နော်ဒီတခုခုလာမေးတာဖြစ်တဲ့အတွက်ကျွန်တော်တို့စိတ်ဝင်စားမှုရှိတယ်လို့ကျွန်တော်ကယူဆတယ်ပေါ့နော်အဲကြတော့ကျွန်တော်တို့ကဒီကိုယ့်ရဲ့ customer base ကိုရောက်လာတဲ့လူတွေကျွန်တော်ကဘယ်လိုနည်းနဲ့ပြန်ရှင်းကပ်မလဲအဲဒါဆိုရင်သူတို့ဟို campaign နဲ့ပဲ campaign ရှိလို့ပဲရှင်းကပ်တာလားဒါမှမဟုတ်သူတို့အတွက်ပေါ့နော်ကို customer တွေအတွက် special offer တွေရှိလို့လားဒါမှမဟုတ်သူတို့တွေဘူးသူရရအောင် newsletter ပို့ပေးချင်တာလားအဲ့လိုပြီးတော့သူတို့တွေက subscribe လုပ်လိုက်ပြီဆိုတာနဲ့ဟို welcome ပေါ့နော် welcome message ပို့ပေးချင်တာလားပြီးတော့တကယ်လို့သူတို့ရဲ့ date of birth ပေါ့နော်မွေးနေ့တက်ကလေးတွေပိုင်းတာရှိရဆိုတော့ကျွန်တော် happy birthday တွေပို့ပေးတာမျိုးလို့ပြီးတော့ဒီ blog နဲ့ပတ်သက်တဲ့ပြုပြင်ပြောင်းလဲမှုတွေဥပမာ Google မှာဆိုကျွန်တော်တို့ဒီပေါ့နော်ဟိုသူတို့ဘက်ကဟို Google ဆိုရင်အများကြီးရပါတော့ Google Ads တွေရှိတယ် TV360 newsletter ရှိတယ်ပြီးတော့ language Google ရှိတယ်သင်ဝင် Google ရှိတယ်အဲကြောင့်သူတို့ရဲ့ blog နဲ့ပတ်သက်တဲ့ update တွေကိုအများကြီးပို့ပေးရပေါ့အဲ့လိုပဲကို website မှာလည်းအခြား resource တွေရှိတယ်ဆိုရင်ကိုကပို့ပေးလို့ရတယ်အဲ့လိုမျိုးပို့တဲ့ဟာကျွန်တော်တို့ automation လုပ်လို့ရတယ်ပေါ့နော်ဒီ email marketing လုပ်တဲ့အခါမှာဒီ automation platform တွေတုံးပြီးပို့ပေးလို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီဟိုနောက်ထပ် automation က workflow ပေါ့နော် workflow ကဥမာဒီပထမ day 1မှာဘယ်လိုဗီဒီယိုပို့မယ်ဆိုရင်ကျွန်တော်တို့ဒီ2နာရီကြာရင်ဘယ်လိုဟာထပ်ပို့မယ်တို့3ရက်နေဘယ်လိုထပ်ပို့မယ်တို့9ရက်နေဘယ်လိုထပ်ပို့မယ်စသဖြင့်အဲ့လို sequence တွေထားလို့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဝင်ကြည့်ကြတော့ပေါ့နော်နောက်ထပ်တစ်ချက်ထပ်လုပ်လို့ရတာဒါနဲ့ advance ဖြစ်သွားပြီဆိုရင်အဲ့ဒီပထမပို့တဲ့ email မှာလူတစ်သိန်းထဲမှာပဲပေါ့နော်9000ဝင်ဖတ်တယ်ဆိုရင်အဲ့ဒီ9000ကိုပဲ retarget လုပ်တာမျိုးအဲ့လိုမျိုးကြီးရလာပြီခုနောက်ပိုင်းဟိုဘာလို့လဲဆိုတော့ဒီပထမပို့တဲ့သိန်းထဲမှာပေါ့နော်ဒီ9000မှာတကယ်စိတ်ဝင်စားလို့ open ဖြစ်တာဆိုရင်အဲ့လူတွေကိုထားကြတာပေါ့အဲ့လိုမဟုတ်ဘူးအဲ့9000ထဲမှာနောက်ထပ်4000က click ပါနှိပ်တယ်ပေါ့နော် click နှိပ်ပြီး website ကိုရောက်လာဆိုအဲ့လူတွေကိုတက်တက်ပြန် target ထားလို့ရတယ်ပြောချင်တာကကျွန်တော်တို့ဒီသိန်းလုံးပို့မနေတော့ဘူးအဲ့သိန်းထဲမှာစိတ်ဝင်စားတဲ့9000ကိုကျွန်တော်တို့က retarget ပြန်လုပ်တယ်အဲ့ထဲမှာအဲ့9000နဲ့မှာကျွန်တော်ခုနပြော3000လား4000အဲ့ဒီဟာ website ကိုတကယ်ရောက်လာတယ်အဲ့ဒါဆိုအဲ့လူတွေအတွက်ကိုထပ်ပြီးတော့ဘယ်လိုနည်းနဲ့ retarget လုပ်မလဲအဲ့လောက်ထိကျွန်တော်တို့တွားလို့ရတယ်ပေါ့နော်နောက်တစ်ခုကကြောင့်ကျွန်တော်တို့ကဒီဒါကျွန်တော်ကပေါ့နော်ဒီတကယ်လို့ကျွန်တော်တို့ဒီမြန်မာပြည်မှာတော့ email marketing ကနည်းနည်းရှားပါတယ်ဒါပေမဲ့ကျွန်တော်တို့ဒီတင်တန်းတက်တဲ့လူတွေမှာပေါ့နော်တယောက်ယောက်ကဒီ email marketing တွေလုပ်ဖို့လိုလာပြီဆိုရင်ကျွန်တော်တို့ဒီကြည့်လေးလာလို့ရအောင်ကျွန်တော်ဒီ email marketing tutorial လေးထည့်ပေးထားတာဖြစ်ပါတယ်ကျွန်တော်နဲ့အတူတစ်ချက်လောက်ကြည့်လိုက်အောင်နော် I want to give you an overview of how you can use Mailchimp. If you're looking for a more detailed tutorial on the subject, then I do recommend that you watch the full tutorial about Mailchimp, which I will leave at the end of this video and in the description box. Now, the first step is, of course, to sign up with Mailchimp, and that is a very quick process. It takes about 5 to 10 minutes. If you want to know how to do this step by step, then do watch that full tutorial. So once you have set up your Mailchimp account and you log into your account, ဒီ Mailchimp ကိုပေါ့နော်ဒီ free account ဆက်လက်လုပ်တာကျွန်တော်တို့10မိနစ်ပဲကြာပါတယ်10မိနစ်ထက်တော့မကြာဘူးပေါ့နော်ဟိုဒီစစချင်းကိုယ့်ရဲ့ဒီနာမည်လေးကိုယ့်ရဲ့ email လေးပြီးတော့ကိုယ့်ရဲ့ website ပေါ့နော်ဟို website ဆိုလည်းကိုယ်မှာ website မရှိဘူးဆို Facebook ကဟို page website link ထည့်လိုက်ရတယ်ပေါ့နော်အဲ့လိုထည့်လိုက်ပြီးဆိုတော့ဒီကိုယ့်ရဲ့ email ကိုဟို confirmation ပို့ပေးလိုက်အဲ့ဒါ confirmation နဲ့တော့ကျွန်တော် account ဆောက်လို့ရပြီဒါပေမဲ့ account ဆောက်ဟို confirm လုပ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့နေတဲ့လိပ်စာလေးတွေတို့ဖုန်းနံပါတ်လေးတွေတို့ထည့်ပေးဖို့လိုတာပေါ့နော်သူတို့ကလည်းအဲ့ဒီဟာဘာလို့တောင်းလဲဆိုတော့သူတို့ကိုယ်တိုင်လည်းကျွန်တော်တို့ customer base တွေကိုထည့်ပါမလို့ပြီးရင်ကျွန်တော်တို့ email လေးတွေပို့ပေးပါမလို့ဖြစ်တယ် This is going to be your dashboard area, and it might look a little bit different from my screen here just because I have already set up my audience and campaigns and templates. The thing you need to know is that up here is where all of the magic happens. So this is where you can create your emails,
which you can then send out to your subscribers. And this is where you can create lists, so your audience. This is where you can build your audience. Here's where you can see more statistics. And this is where you can access all of your content that you've already uploaded to your Mailchimp account. So for example, images, PDF files, and things like that. Now, when you first log into your Mailchimp account, the first thing that I recommend you do is to create a list. And Mailchimp have recently changed the name from list to audience. It means the same thing. So it means a place where you can store all of your subscribers. Now, when you click on audience, you can see here I have got 2 lists that have already been created. The first one has 0 subscribers, so 0 contact, and the second one has 1 subscriber, so 1 contact. Now, if you want to create a new audience, the way to do that is to click on this arrow here on the right-hand corner where it says Manage Audience. And then you want to click on View Audiences. And here where it says Create Audience, click on Create Audience. And then you want to complete this part here. For example, audience name, your subscribers will see this, so make it something appropriate. So for example, you could say, in my case, Natural Vita newsletter from default email address. In my case, it would be something like info@naturalvita.net. That's my website address. So I do recommend that you add your website address if you've got one. If you don't, you can add a personal email address here. Default name, again, something that your subscribers will recognize, like your personal name or company name. Here you can add how your subscribers joined your newsletters. Here you need to add your address. So this is legally required. You can also enable GDPR, especially if you're sending your emails to European subscribers, then that is mandatory. And I've explained more about this subject in the full tutorial, so please watch that. And here again, you got notifications, so you can choose between getting daily summaries, which I do recommend. I don't recommend one by one. That's just going to bombard your email. So you can get a daily summary of subscribers and unsubscribers. Yes, and once you've completed ဒီကောင်ကတော့ဘောနော်ဟိုဒီ notification ယူထားရဲဆိုရင်ကိုယ့်ရဲ့ email ပေါ့နော်ဒီ Mailchimp ကနေပြန်ပို့ပေးမှာအဲ့ဒါဆိုကျွန်တော်တို့ subscribe လုပ်ထားတဲ့လူဘယ်နှစ်ယောက်တို့ summary ပေါ့နော် unsubscribe လုပ်ထားတဲ့လူဘယ်နှစ်ယောက်တို့အဲ့ဒါကိုပဲကျွန်တော် option လေးပေါ့နော် daily လိုချင်တာလား one by one လိုချင်တာလားပေါ့နော်ဒီပြီးတော့ဒီ create audience မှာကျွန်တော်ဆန်းလို့မရတာဒါပေါ့နော်ကျွန်တော်မှာကျတော့ဟိုကျွန်တော် client တွေကျွန်တော်တို့လုပ်ခဲ့ပြီးတဲ့ campaign တွေတော်တော်များ email marketing ကိုဟိုဒီတိတ်မလုပ်ကြဘူးပေါ့နော်မလုပ်တာရေနောက်ပြီးတော့ကျွန်တော်တို့မှာရှိတာဒီဖုန်းနံပါတ်တွေပဲပေါ့နော်အကျိုးခါတွေဆိုကျွန်တော် customer database တော့ရှိတယ်ဒါပေမဲ့ဖုန်းနံပါတ်တွေပဲရှိတယ် email မရှိအဲကြောင့်ဒီကိုယ်တိုင် account တော့ရှိတယ်ဒါပေမဲ့အဲ audience ကိုမဆန်းပြဘူးပေါ့ဒါပေမဲ့ကိုယ်မှာဟိုပေါ့နော်ဟို customer အယောက်200 300လောက် email ရှိရဆိုရင်တော့စိုးတော့မစိုး send နေတယ်လို့ထင်တယ်ကျွန်တော်တို့အထူးသဖြင့်ပေါ့နော် food banner ပါဆိုကျွန်တော်တို့ email တွေပေါ့နော်ခဏခဏပို့တယ်ပြီးတော့ grab ဆိုတဲ့ email တွေပို့တယ်ခင်ဗျာ so that you can save your list. So let me just go back and click on audience here again. Now, once you have created your audience or your list, the next thing is, of course, you can add a subscriber to your list. So you can maybe start with adding yourself. So click on add a subscriber. And what you need to do here is to add the person's email address, their first name. And there are tutorials about this out there. So if you're interested, then do watch those. Just type into YouTube search Mailchimp tags or how to do Mailchimp tags. And then you want to click on this person gave me permission to email them and subscribe. So this is how you can manually subscribe a person. By the way, you can also import subscribers. So here it says import contacts. And for example, you can use CSV or tab delimited text files. This is a very popular one. And I've made a video. အဲ့ဒီဟိုပေါ့နော်ဒီ customer data တွေစောင့်မယ် audience custom audience တွေစောင့်မယ်ဆိုအများဆုံးကတော့ကျွန်တော်တို့ CSV file အများဆုံးပေါ့နော်ဒီ text file လေးရတယ်ဒါပေမဲ့ကျွန်တော်တို့ဒီဖုန်းနံပါတ်တွေပါညာအများဆုံးပေါ့နော် email ပါညာ CSV file တွေကတော့ပိုအဆင်ပြေဒါပေမဲ့ဒါဟို manually တင်တာပေါ့တကယ်လို့ကို့မှာခုနပြော CRM software တွေရှိမယ်ဆိုရင်တို့ကနေ export လုပ်လိုက်အောင်ဒီလိုမျိုးဖုန်းနံပါတ်တွေရေးထားတဲ့ CSV file တင်ကြမှာပေါ့နော်video on how to do this. I will also link it at the end of this video and in the description box as well. Now, once you have added your subscribers, the next step is to
Again, I'm going here to the right-hand corner. The next step is to create sign-up forms. Sign-up forms are important. This is the way that your subscribers or people can sign up to your audience list, so to your list. And there are different types of sign-up forms that Mailchimp offers. They have quite a variety. The first one is the embedded forms, and those are the ones that you can add to your website, for example. Then you can also add a pop-up form to your website. This one here, form integrations, I think this one is a paid feature, so I'm not going to go through this one. And then you've got the form builder, and this is where you can design your form. If I click on it, let me just go down. This is the link, and you can add this link, like I mentioned, to your social media accounts and to YouTube. And this is the form. If you want to know how to edit this form in detail, then please watch the full tutorial. So here's where they will add their email, their first name. Then this is GDPR, which is enabled, but you can disable GDPR. And GDPR just means that you are giving your subscribers a preference on what they want to receive from you. So not just every kind of email that you offer, but maybe specifically a sign-up form. However, you can also ဒီကောင်ကပေါ့နော်ဟိုကျွန်တော်ကြော်ပြလိုက်တာပါ sign up form ဆိုတာကိုယ့်ရဲ့ဒီ Mailchimp နဲ့ကိုယ့်ရဲ့ website ကိုချိန်ထားရဆိုရင်ကိုယ့်ရဲ့ website မှာဒီ sign up form လေးလုပ်ထားလို့ရတယ်ပေါ့အဲ့ဒါဆိုအခုဒီမှာကြည့်လိုက်မယ်ဆိုရင် use the ဒီ sign up form လေးမှာ Mailchimp sign-up form like this one. It's a form. However, your you can also your name get access လို့နှိပ်လိုက်ကြတယ်ကိုယ့်ရဲ့ email နဲ့ကိုယ့်နာမည်လေးရိုက်လိုက်ပြီးဆိုတာ ਨੇ အဲ့ဒီမှာဖြည့်ခဲ့တဲ့လူရဲ့ information ကိုကျွန်တော် Mailchimp ကနေလှမ်းယူလိုက်တာပေါ့နော်အဲ့ဒါဆိုကိုယ့်ရဲ့ customer base ကိုရောက်လာပြီးကိုက email marketing လုပ်လို့ရပြီ email တွေပို့လို့ရပြီပေါ့နော် so use the Mailchimp sign-up form like this one. It's a basic, but it does the job. What you need to do is copy this link, and then you will need to paste it to your website. Okay, so this is an example of a sign-up form, and this is the one that Mailchimp offers. And you can see here, if I scroll up a bit, they have different types. They have the classic one, which is this. Then they have the condensed one, which is this. So it's basically just asking for their email address. And if GDPR is selected, then that is there as well. Horizontal is this. So it's very basic, asking them for their email address, and that's that. Then you've got unstyled. Don't recommend this one, really. Looks very old school. So here are examples of an embedded form that Mailchimp offers. Now let me just quickly give you an example of a pop-up form. ဒီကလူခုနပြချင်တာပေါ့နော်ဒီ audience ဆောက်တာရှိတယ်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ website မှာ subscribe လုပ်ဖို့အတွက်subscribe form လေးတွေပေါ့နော်အချို့ကကြောင့်လည်းအဲ့လိုနာမည်မရေးခိုင်းဘူး email လောက်ပဲထည့်ခိုင်းတာလေးရှိတယ်အဲ့လိုမျိုးအဓိက Mailchimp နဲ့ချိန်လိုက်ခြင်းအပြင်ကိုယ့် website မှာ subscribe လုပ်တဲ့ဟာတွေက Mailchimp နဲ့တစ်ခါတန်းဝင်သွားတာပေါ့နော် line ချ test where you're testing one email against another. You're not manually sending them, and you can ဒီကောင်ခုနကကျွန်တော် screenshot လေးတော့ပြလိုက်ပါတယ်ဒီ automated email ပေါ့နော်ကိုကဒီ automated email လေး set လုပ်ထားရင်သူက auto ပို့ပေးနေမှာအဲ့ဒါလေးဘယ်လို set လုပ်မလဲဆိုတော့နည်းနည်းရှင်းပြပါမယ်နော် also have more than one automated email, so you can have several automated emails. So maybe you send one out when they subscribe, then you send one out the day after with a gift and another one, so you can really schedule all of these emails to go out whenever you want. You've got plain text, which I'm not going to go into, and A/B test where you're testing one email against another. I'm not going to go into that one as well. So you've got regular and automated, and these are the most popular. And I will show you examples of both in a second. Then you've got ads, and these are creating Facebook or Instagram ads or even Google ads. I won't show you how to do this in this video just because I think it's better to create ads with Facebook or with Instagram rather than with Mailchimp, just because Facebook is the main platform. So why not create the ad? သူပြောချင်တာကပေါ့နော်ကျွန်တော်တို့ Mailchimp ကနေပြီးတော့ဒီ email တွေမဟုတ်ဘူးဒီ Mailchimp
ကနေပြီးတော့ပေါ့နော်ဒီကျွန်တော်ခုနပြောသလိုပေါ့နော်ဒီ Mailchimp လို့ပါတော့ဒီ email automation မှာကြာပြီဆိုတော့သူတို့ကအကြီးပဲဆိုသူတို့ကဒီ Facebook တို့ Google တို့နဲ့ချိတ်လာပြီးတော့သူတို့ကနေတစ်ဆင့်ပေါ့နော် Facebook မှာကြော်ညာခြင်းနဲ့ဆိုသူတို့စီမှာ creative ကို create လုပ်သွားပြီးရင် Facebook ကိုနှမ်းကြော်ညာလိုက်တာအဲ့လိုမျိုးသူတို့ကအဲ့လောက်ဒီ integration ရှိတယ်ဆိုတော့ပြချင်တာပါဒါမဲ့ဒီရှင်းပြတဲ့ video ဟိုမှာလေသူတို့ပြောတာဒါပို့ပြီးတော့ recommend ပေးတာတော့ Facebook ကနေပဲသွားပြီးကြော်ညာ run တာပိုကောင်းတယ်ပေါ့နော်ဒီ Mailchimp ကနေလောက်တာတဲ့ဆိုင်လို့ပြောတယ်ဒါမဲ့သူတို့ကတော့ဒီ platform မှာဒီလို feature တွေရှိပါတယ်ဆိုတော့ပြောချင် on Facebook. That's my thinking. Then you've got landing page, and this is quite a useful feature. I have made a video on how to create a landing page with Mailchimp, and I will link that video again at the end of this video and in the description box if you're interested. Then we have postcards, and you can design a postcard and then literally send it physically to your subscribers. And finally, you've got sign up form. So in my detailed video on how to use Mailchimp, I will show you exactly how to create pop-up forms and embedded forms, and also how to build your form. So please do check out that video. So very quickly, if I click on email here, and I'm just going to call this campaign and begin. Now, I'm just going to go into this briefly. However, if you're interested in knowing how to create a detailed campaign with Mailchimp, then please check out the full tutorial. So the first step is to choose your audience. And if you click on the arrow pointing down, you can choose from your created audience lists. Let me ဒီကဒီ email တစ်ခု campaign စဆောက်တော့မှဆိုကျွန်တော်တို့ဒီပို့မဲ့လူပေါ့နော်ပို့မဲ့လူ2ဆိုတာသိရမယ်အဲ့ဒါဟို personalize ဖြစ်တဲ့လူအနေချင်းလည်းဖြစ်နိုင်တယ်လို့ဒီတန်းနဲ့ချီတဲ့ audience size လည်းဖြစ်နိုင်တယ်ပြီးရင် to from ဆိုတော့ကျွန်တော်တို့ပို့မဲ့ဘက်ပေါ့နော် choose this one ပြီးတော့ကျွန်တော်ဘယ်လိုမျိုးစားပို့မှာလဲ here the last one so I can create new segments, or I can choose from the available segments the pre-built customer သူ့မှာ customer base ရှိတော့ကြတော့ new subscriber ဆိုတော့အခုမှစပြီး subscribe လုပ်တဲ့လူပေါ့နော် active subscriber ဆိုတော့ဥမာတလား active ဖြစ်တဲ့လူလည်းဖြစ်ကောင်းဖြစ်နိုင်ပေါ့ active ဖြစ်နေတဲ့လူဟို subscribe လုပ်ထားတယ်ပြီးတော့သူ့ page ကိုလည်းအမြဲဝင်ကြည့်နေပေါ့နော် inactive ဆိုတာဒါ subscribe လုပ်တယ်ပြီးတော့ email တွေလည်းဝင်မဖတ်တော့ဘူးပေါ့နော် potential customer ကြောင့် subscribe တော့လုပ်မထားဘူးဒါပေမဲ့ तू အဲ့လူတွေရဲ့ email ကို तू ရထားတယ်အဲ့ကြောင့်အဲ့လူတွေကို तू potential customer list ထဲထည့်တာပေါ့နော် recent ဆိုတာမကြသေးခင်မှာဟို sorry potential customer နဲ့ recent customer ဘာကွာလဲဆိုတော့ recent ဆိုတာတော့မကြသေးခင်မှာ subscribe လုပ်ထားတဲ့လူတွေကသူ့စီကိုရောက်လာပြီးသူ့စီမှာပေါ့နော်တခုခုရောင်းနေဆို customer ဖြစ်လာတယ် potential ဆိုတာကြတော့ subscribe လုပ်ထားတယ်ဒါပေမဲ့ဒီလူတွေကနောက်တစ်ချိန်မှာဝယ်ကောင်းဝယ်လာနိုင်တယ်ပေါ့နော်အဲ့လိုမျိုး तू ကဟိုကိုယ့်မှာ audience ရှိသလောက်အများကြီးစောက်ထားလို့ရတယ် segments that Mailchimp provides here, like new subscribers, active subscribers, inactive subscribers. So I can send emails to any of these segments if I want. And then I can also personalize the to fields, so I can add their personal name here. So if I click on that, the merge tag, I can choose first name, and then Mailchimp will automatically add their first name to the campaign. So that's quite useful. Let me just save this. Soဘောနော် personalize စာထည့်တယ်ဆိုတာဘာမှတော့မဟုတ်ဘူးဥပမာကျွန်တော်တို့ email တွေကိုဒီလို newsletter တွေရောက်လာတယ်အဲ့အချိန်မှာသူကဒီရတန်းထိုက်စော်ဆိုပြီးအဲ့ရှေ့မှာဒီရဆိုစာကိုကြိုးရိုက်ထားတယ်ပြီးရင်ဒီခုနပြောရပေါ့နော်နာမည်ကို auto ဟိုဝင်စားဖွင့်ပေး F name ဆိုပြီးပေါ့နော်အဲ့ဒါဆိုဒီဥပမာမောင်စီရောက်တာလား AA စီရောက်တာလားအဲ့သူတို့နာမည် auto ဖြည့်ရုံပဲဟိုကျွန်တော်တို့ Facebook မှာဟို hi တန်းထိုက်စော်ပေါ့နော်ဟို thanks for visiting our page လုပ်တယ်လို့မျိုးပဲဟို auto reply ထည့်ထားတဲ့ပုံစံမျိုးပါပဲFrom, you've got my naturalvitareal@gmail.com. However, I do recommend that you add your business email here. And subject, very အကြောင်းအရာပေါ့နော်ဘယ်လို subject title ပေးရမလဲဥပမာ weekly ပို့ရတာလည်း weekly ဒါမှမဟုတ် promotion ရှိတယ် promotion ပေါ့နော်ပြီးတော့မှကျွန်တော် important part of sending an email. So this might be the first and last thing your subscribers see, depending on how engaging and interesting. Another template that I have used in the past is the 1-2 column full width as well. I'm just going to go with the 1 column full width as an example for this video. So let me click on that now. All right, so once you have selected your template, this is your email builder. And here on the right-hand corner is where you can choose from these different boxes. Once you drag and drop them, you can drop them anywhere here in the email builder area. If you use your mouse to hover over the different blocks, you can see that you can edit your block by selecting the pencil icon here. You can also duplicate a block. ကိုယ့်ရဲ့ email တွေကိုရောက်လာတဲ့အချိန်ကျရင်ဘယ်လိုပုံစံနဲ့ပြမလဲဆိုတော့ template လေးရှိရပါတော့ဒီမှာဆိုဒီပုံစံလေးမှာဆိုထိပ်မှာ logo ထည့်လို့ရတယ်အောက်မှာစာလေးထည့်လို့ရတယ်အဲ့လိုမဟုတ်ဘူးပုံမပါခြင်း text ဆိုစာကြီးတက်တက်လားဒါမှမဟုတ် box text လား divider အဲ့လို image ပုံကြီးတက်တက်ပို့တာလား
ဒါမှမဟုတ်ကျွန်တော်တို့ဒီ Facebook တို့ LinkedIn တို့မှာပြန် share လို့ရတဲ့ဟိုဟာလေးပါထည့်ပေးမှာလားအများကြီးပဲဒီMailchimp မှာသူ့အတွက် template တက်ရှိပြီးသားရှိတဲ့အပြင်ပေါ့နော်ကျန်တဲ့ဟို website ဟိုအဲ့လိုမျိုးကျန်တဲ့အဲ့လို template အလန်းလေးတွေရောင်းစားတဲ့ဟာရောင်းတဲ့ဟို or you website တွေ can လည်းရှိတယ် delete a block. So say you want to add your logo, ဒါတော့ design တွေက say for example this one here, and then insert, click on insert. ထည့်ပြမှာ If you want to delete this area here, for example, click on delete, and then again click delete, and that block will be deleted. If you want to edit your text, then click again on the pencil icon, and this is where you can add your header content as well as your information here. And then once you are done, you want to save and close. Okay, let's just save and close. You've also got the social media icons here, Twitter, Facebook, and your website. And if you click on the pencil icon again, you can add your link here. So your Twitter link, your Facebook link. Here, for example, it's a setting. You can, change the layout of your icons, like make them bigger, for example. Again, if you want to see a detailed video on how I have modified all of these different areas, then please check out the full tutorial. Now, this last section, you don't need to do anything because this will automatically be added by Mailchimp. So they will add their logo, they will add your address by default, and they will also add the unsubscribe from the list link as well as update your preferences. So they will do that. If you have less than 2,000 subscribers and you are using the free option of Mailchimp, then of course their logo will be at the end of your email. So every email that you send, their logo will be at the end. If you don't want that to happen, then obviously you will have to go for the paid option. Now, once you're happy, you want to save and close. The final thing you'll need to do is to send your email, or you can schedule it so you can send an automated email as well. Now, the last thing that I want to show you is just an example of a automated email and a regular email that I have already created. So if I just go back to campaigns, by the way, when you click on campaigns, this is where you'll find all of your created campaigns. And you can also sort them as well. So you can create folders for them if you want to make it more orderly, which I do recommend if you're sending tons of emails. Okay, so you can see I've added an image, got some text here. Here I've got the header text. I've added the first name merge tag, which means that Mailchimp will automatically add their first name here. Then I've got the button here, which I've added. I've used the 1-2 column template. This is why you've got the 2 columns here. I've added another image, got my social media links here, and this is my address. And I think at the end, you've got the Mailchimp logo. There you go. So this is an example of a regular campaign, which can also become an automated campaign as well. This is the second email that subscribers will get when they sign up to my email. So when subscribers subscribe to my email, they will get a welcome email. So just welcoming them. That's the first email that they will get. And then the second email will go out the day after. And this is the email that they will get. And basically, they will receive a free gift with 15 free easy plant-based recipes. This is an automated email. This is an example of an automated email. And if you want to know how to create one like this or similar to this, then again, watch the full tutorial. And if you want to access your templates, then this is where you can do that. So if I click on templates here, so you can see that I have saved some of my emails already, like the 1-2 column that I showed you earlier. So I'm going to leave it here. I think. Okay. သူကတော့အဓိကတော့သူသုံးတဲ့ဟာကို want to know exactly ကျွန်တော်လူဟာနည်းနည်းကြော်လိုက်တော့မယ်နည်းနည်းရှိတော့ပြီးရင်ကျွန်တော်တို့ပေါ့နော်ဒီ Gmail Ads အကြောင်းလေးကိုမတွားခင်ကျွန်တော်တို့ဒီဟို Mailchimp ရဲ့ဒီ interface ပေါ့နော်ဘယ်လို design color ရှိမလဲဆိုတော့လေကျွန်တော်တစ်ချက်လောက်ပြချင်ဒီမှာဆိုရင်ကျွန်တော်ကဒီ Mailchimp account ကိုဖွင့်ထားတာဖြစ်တဲ့အတွက်ဒီမှာဆိုခုနကသူပြောသလိုပဲကျွန်တော်တို့ပေါ့နော်ကျွန်တော်အစအနေဟောနေပြလိုက်ပါကျွန်
နောက်မှာတော့ audience ကဒီ email address တွေမရှိတဲ့အတွက်ထည့်မထားဘူးเนาะကို email ပဲကိုပြန်ထည့်ထားတာဖြစ်တဲ့အတွက် audience size ကတော့တစ်ခုပဲပေါ့အဓိကကျွန်တော်တို့ဟိုဒီ campaign တစ်ခုစောက်တော့မယ်ဆိုရင်ခုနကသူပြောပါတဲ့အတိုင်းပဲကျွန်တော်တို့ဒီမှာဟို create လုပ်ပြီးတော့စောက်လို့ရတယ်ပေါ့နော်ဒါကကျွန်တော်အရင်တော့စိုင်းခဲ့ဘူးတဲ့ဟာလေးပေါ့ပြီးရင်ဒီမှာကျွန်တော်ဟို type နဲ့လည်းကြည့်လို့ရတယ်ပေါ့နော် email campaign လား automated လားပြီးတော့ဒီကြော်ညာအနေနဲ့ Facebook ခုနပြောလို့ Facebook တို့ဘာလို့တွားချင်တာလားကျွန်တော်တို့ကတခု email လေးတစ်ခုပို့ချင်တာ email တစ်ခုပို့ချင်တာဆိုတော့ကျွန်တော် email လေးတစ်ချက်နှိပ်ကြည့်မယ်ပေါ့နော်ပြီးရင်ဒီဘက်မှာ create campaign လေးနှိပ်ကြည့်လိုက်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဟို design လေးတွေပြပေးထားပါမယ်နော်အဲ့မှာကျွန်တော်တို့ start creating တာနှိပ်လိုက်တယ်အဲ့ဆိုရင်ပုံမှာ creative assistant ဆိုတဲ့ link ပေါ့နော်သူတို့ကကြတော့အဓိက user တွေအဆင်ပြေအောင်ပေါ့နော်သူတို့က guided ဟို guided ဟိုလေးပြပေးထားပါပေါ့နော်ဒီမှာဆို show me design တွေပါညာရှိအဲ့ဆိုရင်ကျွန်တော်ဒီမှာပေါ့နော် ready made ဟာလေးတုံးလိုက်ကောင်းဒါဆိုရင်ကိုယ့်ရဲ့ website ကို website တစ်ခုပေါ့နော်ရိုက်ထည့်လိုက်ပြီးဆိုတော့သူတို့ကဟို creative suggestion လေးတွေပြပေးမှာပေါ့နော်ဒါဆိုအဲ့ website မှာရှိတဲ့ image တွေကိုသွားရှာနေနည်းနည်းတော့ကြာတယ်ဒီတစ်ခုอ่ะဒီဘက်ဘေးမှာဆိုရင်ကိုယ့်အကောင့်ကြီးကိုသူကဓာတ်ပုံနေပါလေကို Gmail မှာတင်ထားတဲ့ဓာတ်ပုံနေပါသူတခါလေးဆွဲယူလိုက်ပြီပေါ့နော်ဒီကောင်ကိုစောင့်နေတဲ့အချိန်မှာကျွန်တော်ဒီဘက်မှာပေါ့နော် automated ဟာလေးတစ်ချက်ပြတယ် automated ဟာဆိုခုနကဟိုသူ့ video ထဲမှာလည်းရှင်းပြပါတယ်ကျွန်တော်ဒီ automated email စဆောင်ပို့မယ်ဆိုရင်ဒီ step မလာခင်ပေါ့နော်ကျွန်တော်ကဟိုဟာဘယ်သူကိုပို့မှာလဲတို့အဲ့လိုမျိုးဟာလေးတွေဖြည့်ပြရမှာပေါ့နော် Sam ဆိုဘယ်သူကိုပို့မှာဒီမှာဆိုကျွန်တော် email စဆောင်ပဲရှိရတော့ကျွန်တော်ပို့မှာပေါ့နော်ဘယ်ရပို့မှာလဲဆိုကျွန်တော်ကပဲပို့မှာ subject ကကြတော့ကျွန်တော်ရွေးလို့ရတယ်ပေါ့နော်ဒါဆိုကျွန်တော်ဟို thanks for joining တခုကျွန်တော်နမူနာရေးထားပါတော့ပြီးတော့ဒီမှာ content မှာဆိုရင်လည်းဟို design color ကိုရွေးလို့ရတယ်အဲ့မှာ edit နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့loggin နဲ့နည်းနည်းချက်ဒီဘက်ဘေးမှာဆိုလဲကျွန်တော် customer journey လေးတွေပြပေးရရတယ်ပေါ့နော်ကိုက email marketing campaign run ပြီးသွားပြီဆိုရင်ဘယ်လိုရှိရပေါ့နော်နောက်ပြီး retargeting ဆိုတာကြတော့ကိုယ့်ရဲ့ဒီ Facebook တို့ Instagram Google website တွေရောက်လာတဲ့လူတွေကိုပြန်ပြီးတော့ retarget လည်းလုပ်လို့ရတယ်ပေါ့နော်နားလေးဒီကောင်လေးကကြာနေဒါကတော့ template ပဲအဓိကဒီတုံးကြတာပေါ့အဲ့လိုပေါ့နော် ready made Canva လို့ဆိုလည်းအဲ့လိုပဲပေါ့နော် ready made template လေးရှိပြီးသားလူကတကူတက design ကိုစဉ်းစားကြရမလို့တော့ဒီလိုမျိုးဟာလေးတွေမှာကိုယ့်ရဲ့ပုံလေးထည့်ပြီးစာလေးပြောင်းလိုက်ရုံပဲဒါဆိုလဲသူ template feature ဟာတွေရှိတယ် layout တွေရှိတယ် design color ပေါ့အများကြီး e-commerce အတွက်ဆိုရင်လည်းဘယ်လိုဒီမှာဆိုကျွန်တော် e-commerce ကိုနှိပ်လိုက်မယ်ဆိုကိုယ့်ရဲ့ product ကိုပေါ့နော်ဒါဘယ်လောက် discount ရှိတယ်တို့ဒီမှာဆိုဒီကျွန်တော် upgrade လုပ်ခိုင်းနေပေါ့နော်ဟို free version နဲ့တော့မရဘူးအချို့ဟာလေးဒီကောင်ဆိုထိတ်ဆုံးအကောင်ဆို free version နဲ့တုံးလို့ရတယ်ဒီကောင်လေးလိုချင်တယ်ဆိုကျွန်တော်ပတ်စံပေးပြီးတော့ subscribe လုပ်ရအောင်ပေါ့နော်အဲ့လိုမျိုး team တွေကတော့အများကြီးပဲ newsletter ဆိုလည်းကိုယ့်ရဲ့ website မှာ subscribe လုပ်ထားတဲ့လူတွေကိုတစ်ပတ်တစ်ခါဒါမှမဟုတ်တစ်ရက်တစ်ခါတစ်လတစ်ခါ newsletter ပို့ပေးမယ်ဆိုဒီလိုမျိုးတစ်လင်တဲ့ design လေးတွေလုပ်လို့ရတယ်ပေါ့နော်ဒီကောင်က loading ကြာတယ်ဒီမှာဆိုရင်လည်းသူကဟိုပြပေးထားတယ်ပေါ့နော်ဟို website ကဟို website သွားထိသွားတဲ့အချိန်မှာဒီ website က design ကိုယူသုံးမှာလားဒါမှမဟုတ်သွားပြင်မှာလားပေါ့နော်ဒါပေမဲ့ကျွန်တော်ကဒီသွားပြင်တဲ့အဆင့်ဒီလုပ်မယ်ဆိုရင်ဒီ website ရဲ့ backend ပေါ့နော်ဒီ website မှာဒီ Mailchimp က company တွေထည့်ရမယ်ဒါပေမဲ့ကျွန်တော်မထည့်ချင်ပါဘူးဆိုတော့ကျွန်တော်ဒီ Mailchimp ကိုစမ်းသုံးထားတာပြီးတော့ဒီ company ပေါ့နော်ဒီမှာဆိုဒီ green server ကဒီ products တွေဒီကောင်သူတို့ရဲ့ဟာလည်းသူတို့ရဲ့ဟာ FM ပေါ့နော်ဟို consumer တွေကဒီအချွေတစ်စောင်းအချွေတစ်ခုတောက်ဖို့အတွက်ပေါ့နော်ဒီ email subscribe လုပ်ဖို့အတွက်ဒါသူတို့နဲ့တိတ် relevant မဖြစ်ဘူးတကယ်လို့ကျွန်တော်ရဲ့ business ကဟိုonline shopping တို့အဲ့လိုမျိုးတွေဒါမှမဟုတ်ဒီfood delivery တို့အဲ့လိုမျိုးဟာဆိုရင်တော့ကျွန်တော်ကဒီ email subscribe လုပ်ဖို့လို့ဒါပေမဲ့ကျွန်တော်ကလောလောဆယ်သူတို့ဘက်က creative assistant ဆိုတဲ့ဟာလေးကိုတုံးကြည့်လို့စမ်းထည့်ကြည့်တာပေါ့နော်ဒီဘက်ကဒီကောင်တော့လုံနေ
ဒါဆိုကျွန်တော် template တွေတုံးလို့ရတယ်ဆိုတာပြောပြတာပေါ့နော်ပြီးရင်ဒါခုနဟို campaign email campaign စဆောက်တော့မယ်ဆိုရင်ခုနတူပြောရတဲ့အတိုင်းပဲထည့်မဲ့လူကိုမှဒီ address ဒီမှာကျွန်တော်ဆို contact မရှိဘူးပေါ့နော်ကိုဟိုမရှိရှိရင်ရှိသလို customer တွေထပ်ခွဲလို့ရတယ်ပို့တာတော့ကိုကပြီး subject ဆိုလည်းကျွန်တော် subject အကြောင်းအရာလေးပေါ့နော်ဒီမှာရေးထည့်လို့ရတယ်ပေါ့နော်ပြီးရင်ဒီမှာ content ဆိုလည်းကျွန်တော်ဘယ်လို content ထည့်မလဲပြီးရင်အဲ့ဒီအကောင်ကိုကျွန်တော်တို့ကဟိုအဲ့ဒါတွေအပြင်ပေါ့နော်ဒီ URL တော့ထုတ်ပြီးအဲ့ဒါတွေကျွန်တော် Facebook မှာတင်တယ် LinkedIn Instagram ဒီလိုနေရာတွေမှာပြန်တင်ပြီးတော့ဟိုအခြားလူတွေပေါ့နော် subscribe မဟုတ်တဲ့အခြားလူတွေကိုလည်းဟိုပို့ပေးခြင်းပို့ပေးလို့ရတယ်ဒီမှာဆိုကျွန်တော်က site form လေးတွေကို ready made ပေါ့နော်တန်းပြပေးထားတာကျွန်တော်တို့ဒီဟို website မှာကိုယ့်ရဲ့ website မှာ sign up form လေးတွေဒီ Mailchimp ကနေလှမ်းပြီးစောက်လို့ရတယ်ပေါ့နော် form ပေးတာလေးတွေရှိတယ်subscribe pop up ပေါ့နော်အဲ့ဒါကြတော့ဒီ website မှာ ready made ထည့်ထားမှာမဟုတ်ဘူးသူက website ကိုရောက်လာဟို link ဒီ link လေးတဲ့အချိန်မှာဘေးကနေ pop up ပေါ့နော်ဘွားခနဲ့ပေါ်လာပေါ့ contact form ကြတော့ကျွန်တော်ဒါရိုးရှင်းတယ် contact ဆိုတဲ့ web page မှာဟိုတစ်ခါလေးပေါ့နော်ဟိုထည့်ပေးထားအဲ့မှာဆိုဒါကတော့ format နည်းနည်းဆန်တယ်ပေါ့နည်းနည်းကြာပြီခုနောက်ပိုင်းကဒီ pop up လေးတွေပေါ်လာတာတို့ဟိုပေါ့နော်ဟိုနည်းနည်း design ဆန်းဆန်းလေးတွေဖြစ်လာတယ်ပေါ့နော်ပြီးရင်ဒီမှာ Mailchimp မှာနောက်ထပ်ပေါ့နော်သူတို့အခုထပ်ပြီးတိုးချဲ့တာ survey တို့ပါဒါတွေပါရှိလာတယ်ပေါ့နော် survey form တွေ website မှာတစ်ခါလေးဖြည့်ခိုင်းလိုက်တာအဲ့လိုမျိုးလေးရှိဒါဆိုရင်ကျွန်တော်တို့ဟိုပေါ့နော် sign up form လေးမှာဟို mail လို့ရတဲ့ဟာလေးပေါ့ email တို့ first name တို့ address တို့ phone number ဘာညာဒါနာလေးထည့်လို့ရတယ်ပေါ့နော်ဒီဘက်ဘေးမှာဆိုလည်းသူကဟိုတကူတကစဉ်းစားကြရမလို့သူဟိုအများဆုံးမေးတတ်တဲ့ဟာလေးသူကထည့်ပေးထားပါတော့ကျွန်တော်ဒီ email marketing ကိုတော့ကျွန်တော်ပေါ့နော်ဒီautomation platform တော့ကျွန်တော်ဒီလောက်ပဲပြောချင်တယ်ဟိုတကယ်လို့ကျွန်တော်ဒီပေါ့နော်တင်နန်းသားတွေထဲမှာဒီ email marketing လုပ်ဖို့ရှိရဆိုရင်လည်းကျွန်တော်တို့ကဒီနှစ်ပတ်တစ်ခါပေါ့နော် live session ရှိရတဲ့အတွက်အဲ့ချိန်မှာကျွန်တော်ပို့ပြီးဆွေးနွေးဖို့စဉ်းစားထားတယ်နောက်တစ်ခုပြောချင်တာကကျွန်တော်ကဒီ email marketing နဲ့ဒီ automation နဲ့ဆိုင်ကျွန်တော် Gmail ads တွေကပို့ပြီးတော့အခုနောက်ပိုင်းသုံးလာကြတယ်ပေါ့နော် brands တွေကအဲ့ဒါကြတော့ဒီ Gmail ads ကိုဘယ်လိုသုံးမလဲဆိုတဲ့ဟာလေးကျွန်တော်ပြန်ပြီးတော့ချက်လောက်ပြန်ပြချင်တယ်ပေါ့နော်screen ပြန်ရှင်းလိုက်ခဏဒီမှာဆိုရင်ကျွန်တော်တို့ဒီ Gmail ads ကfull screen လုပ်လိုက်မယ် Gmail ads ကကျွန်တော်တို့ပေါ့နော် desktop တွေကိုလည်း desktop နဲ့လည်းလူတွေကGoogle Mail သုံးနေဖုန်းနဲ့လည်းကျွန်တော်တို့ကဟို Gmail ကိုထည့်လာကြတယ်အဲ့ကြတော့ကျွန်တော်တို့ကဒါဆိုကျွန်တော်ရဲ့ဟိုဟာပဲကျွန်တော်ရဲ့ mail box တွေရောက်တဲ့ဟာကို screen ရောက်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ funnel script ဆိုတဲ့ website ကနေပြီးကျွန်တော်ကြော်ညာရောက်နေတယ် click funnel ပေါ့နော်အဓိကကျွန်တော် digital marketing နဲ့ပတ်သက်တဲ့ဟာလေးတွေဟို subscribe လုပ်တော့ဒီကြော်ညာနဲ့ပတ်သက်တဲ့ဟာလေးဆိုကျွန်တော်စီရောက်တယ်အဲ့ဒါမှကျွန်တော်ကဒီ visit site ဆိုပြီးတော့ဒီမှာပေါ့နော်အဲ့ကောင်လေးကိုနှိပ်လိုက်ပြီးဆိုရင်ကျွန်တော်ဒီသူတို့ website ကိုရောက်ပါမယ်ပြီးရင်ဒီအောက်မှာဆိုရင်ကျွန်တော်တို့ဒီအဲ့ website ရဲ့ URL ထည့်ပေးထားတာဘာလို့ထည့်ပေးတာဆိုသူတို့ဒီမှာပေါ့နော်ဟိုသူတို့ track လုပ်တဲ့သဘောတရားလေးကိုနားလည်သေးတယ်ဒီကောင်နေဖန်တီးရလဲကျွန်တော် Mailchimp ထဲမှာတော့ဖန်တီးနေရတယ်ဒါမှမဟုတ်ကိုယ်မနာကို UTM beta နဲ့တက်တက်ဖန်တီးလို့လည်းရတယ်ဒါမှဆို UTM source က DC ရဲ့ DC ဆိုတာကျွန်တော်တို့ဟိုသူတို့တတ်မှတ်ထားတာပေါ့နော်ကျွန်တော်ဒီဒါဆို email ကနေ direct ရောက်လာလို့သူတို့ DC လို့ပေးထားထင်ပါတယ်ပြီးတော့ medium ဆိုရင် display ပေါ့နော်ဘာလို့ display လို့ပြောဆိုကျွန်တော်တို့ကြော်ညာတော့ display ကြော်ညာအမြင်လို့တွေ့တဲ့ဟာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ medium ကို Gmail ဆိုပြီးနာမည်ပေးထားတယ်ကိုစိတ်ကြကိုနားလည်မဲ့ဟာပေါ့နော်ကိုနားလည်မဲ့ဟာပေးတယ်ဒီမှာ campaign ဆိုရင်ဒါသူတို့ရဲ့ campaign နာမည်ပေါ့နော် funnel script ဆိုပြီးနာမည်ပေးတာအဲ့လိုပဲကျွန်တော်တို့ campaign ဆိုရင်လည်းဥမာဟိုမိုးရသည် promotion ဆိုလည်းမိုးရသည် promotion ကျွန်တော်တို့ campaign နာမည်ပေးတာပြီးရင်ဒီမှာ UTM term ဆိုတာကြတော့ဒီကြော်ညာဟိုပေါ့နော်ဟိုဒီကျွန်တော်တို့ကဒီ email ကြော်ညာမှာကြော်ညာ3ခု4ခုလောက်ရှိရလဲဖြစ်နိုင်တယ်အဲ့ထက်မှာဒီကောက်မြင်ပြီးကျွန်တော်နှိပ်လာတယ်အဲ့လောက်ဒီ delay သွားလို့ရပါဘောနော်ဒီဘက်ဘေးကညာဘက်ကဟာကျတော့ကျွန်တော်ဒီဖုန်းထဲမှာမြင်ရမယ့်ပုံစံမျိုးပေါ့ကြော်ညာဘေးမှာ AD ads ဆိုပြီးတော့ပေါ်လာမယ်ပြီးနှိပ်လိုက်ရင်ဒီလိုမျိုး expand ဖြစ်သွားမယ်ပေါ့နော် Gmail ads ကိုဘယ်လို set လုပ်လဲဆိုတော့ကျွန်တော်ကဒီတကယ် platform လေးသုံးပြီး set လုပ်တာလို့ပြချင်တယ်ပြီးရင်ဒါကကျွန်တော် screenshot ဒီမှာဆိုကျွန်တော်မြန် ad academy တော့ပေါ့နော်ဘယ်လိုကျွန်တော်ဟိုနမူနာလေးလုပ်ပြထားပါဘောနော်ဒါဆိုဖုန်းထဲမှာဆိုရင်ဒီလိုပေါ်မယ်ပေါ့မြန် academy best digital marketing course လို့ပြီးတော့ဒီဘက်မှာကွန်ပျူတာမှာဆိုရင်ဒီလိုပေါ်မယ်ပေါ့အဲ့ဒါနမူနာလေးပြထားတာဒီမှာဆိုဖုန်းထဲမှာဆိုဒီလိုလေးပေါ့နော်ထိတ်နားလေးမှာနှိပ်လိုက်ရင်ဒီလိုပေါ်သွားမယ်ကွန်ပျူတာမှာဆိုရင်ဒီလိုမျိုးထိတ်နားလေးမှာပေါ်လိုက်မယ်တကယ်လို့အဲ့ထိတ်နားလေးမှာပေါ်တဲ့ဟာလေးနှိပ်လိုက်မယ်ဆိုရင်ဒီလိုလေးပေါ်လာအဲ့ဒါလည်းကျွန်တော်တို့ခုနောက်ပိုင်းဆိုရင်ဒီပုံတစ်ပုံနဲ့တွေမပုံအများကြီးလေးထည့်လို့ရတယ် crowded slide တွေလည်းလုပ်လို့ရတယ်ပေါ့နော်ဒီဗီဒီယိုကတော့ကျွန်တော်တို့ဒီပေါ့နော် Gmail ads tutorial ပေါ့ဒီ subscribe PPC ကကျွန်တော်တို့ဒီ digital မှာဆိုကျွန်တော်အမြင်နဲ့ subscribe လုပ်ထားပြီးတော့ဒီ
Google Ads တွေတော့ရှင်းပြဆိုတော်တော်ကောင်းတယ်ဒီကောင်ကြီးကဗီဒီယိုကနည်းနည်းရှည်တော့ကျွန်တော်ကခဏလောက်ပဲဖွင့်ပြလိုက်မယ်ဘာလို့ဆိုတော့ဒါပြီးရင်ကျွန်တော်တို့ဒီပေါ့နော် practical ဒီ Gmail Ads ကိုဘယ်လိုစောင့်လဲတော့ကျွန်တော်ရှင်းပြမှာမလို့ပဲဖြစ်တယ်ဒါပေမဲ့ဒီဗီဒီယိုလေးကိုအကြမ်းမြင်လေးတော့ကျွန်တော် walk through လုပ်သွားလိုက်မယ်ပေါ့နော် What's up, everyone? Welcome to the Surfside PPC YouTube channel. Today I'm going to be going over Gmail ads. So Gmail ads are run directly through your Google Ads account, and they're a form of display advertising. Soအဲ့မှာလည်းစပြီးကျွန်တော်တို့ဒီ Gmail Ads စဖို့ဆိုရင်ကျွန်တော်တို့ Google Ads account တစ်ခုရှိဖို့လိုတယ်ပေါ့နော် Google Ads account ရှိဖို့ဆိုရင်ကျွန်တော်တို့ကဒီ email address တွေ Facebook လိုပဲကျွန်တော်တို့ဒီ master card တွေ visa card တွေရှိဖို့လိုတယ် Google Ads account ရှိမှကျွန်တော်တို့ဆောက်လို့ရမှာပေါ့နော် In this video, I'm going to show you some examples of Gmail ads, some best practices, and I'm actually going to create a Gmail ads campaign in this video. So I want to get started by showing some ad examples. So if you want to watch the actual campaign being built, then you want to fast forward to this video a little bit. So what I'm going to do first is I'm going to open up an email that I've already opened. So this is a Gmail advertisement for honey.com. ဒါဆိုတော့နမူနာပေါ့နော်သူ email ကိုရောက်နေတဲ့Gmail Ads အခုနမူနာပြထားတာပေါ့နော် So this was in my inbox for my Gmail account, and I clicked on it. When you open the advertisement, once I click on the ad, the advertiser is charged. So it doesn't matter if I do anything after I click on the advertisement. Once I open this email, the advertiser is going to be charged. And you can see here, you have a business name at the top. You have an image. If we come down, you have the subject line right here. You have a description line right here. And then right here is a call to action button, unlock coupons. When I click here, I'm going to go to honey.com's landing page. You're also going to see over here on the right-hand side, there's a little bit of a description for the actual advertiser. So this is what a Gmail ad is going to look like once you click on it and it expands and opens up the actual email portion of the advertisement. So what I want to do next is look at a few examples of Gmail ads, some different ways you can format your advertisements, and how they're going to look in your Gmail inbox. So let's say you open up your Gmail inbox and you go to the social tab or the promotions tab. You won't see any Gmail ads in your primary tab. သူကတော့ဘောနော် Google ကသူ့ user တွေကို primary ကြော်ညာပြတဲ့အချိန်မှာဒီ social ဒါမှမဟုတ် promotion ရဲ့ဒီထိပ်မှာပြပေးပါတော့ဒီ primary မှာတော့မပြပေးဘူးဒီလို primary တာပြပေးလိုက်မယ်ဆိုရင်ကိုယ့်ရဲ့အခြားဘောနော်အရေးကြီးတဲ့ email တွေနဲ့ဒီကြော်ညာကြီးနဲ့တွဲပြရင် bad user experience ဖြစ်မှာဆိုလို့ဘောနော်သူတို့ primary မှာသူတို့ company တွေနဲ့ပြရင်ပြလို့ရဒါပေမဲ့သူတို့ကဒီ customer experience ကိုလည်းထည့်စဉ်းစားဖို့လိုတာပေါ့နော် So they're only going to show in these two tabs right here, and this is essentially what they're going to look like. So you can see right here at the top, we're going to expand these a little bit. So if we look at it in a larger portion, you can see right here is the business name, the actual advertiser. You have the subject line right here bolded, and then you have the description portion right here. So once I click on one of these advertisements, it's going to charge the advertiser. So if I click on this Lumi by Pampers ads and we open it up, this is what it's going to look like. So you can see you have the image at the top. It looks very similar to Honey's advertisement, just a different image and different subject, description line, everything like that. But the format is always going to look pretty similar for Gmail ads. Now, there are different types of advertisements you can create. So what we can do is if we come over here, looking at another example, these are both actually retargeting ads for me. And I've been to Chewy.com, I've been to Avery.com recently. So I'm getting remarketing ads from both of these different advertisers. So Chewy Pet Pharmacy, I think this is a great advertisement, 20% off prescription pet products, offer code RX20, licensed pharmacists. So if I'm looking for our Google Ads account now, and what we want to do is starting with conversion tracking. So we're going to create a new campaign, and we're going to come in here, and the first thing you want to do is select a goal that would make this campaign successful to you. If you're using conversion tracking, you either want to use sales or leads, depending on the types of conversions that you're driving. Now for mine, I'm going to be choosing leads. You can also use website traffic for this goal if you're not using conversion tracking. So we're going to choose leads here. We're going to come down. The next thing you want to do is select display here. So we're going to do display. You have three options: a smart display campaign, a standard display campaign, and a Gmail campaign. So we're going to choose Gmail campaign, and we're going to enter our website here. I'm going to be doing this today for my website, farmhousegoals.com. အဲ့ညမှာပေါ့နော်ဒီ website address ကိုမထည့်ပဲကြော်သွားလဲရတယ်နောက်မှဒီဒုတိယ state ကြမှာထည့်လဲရတယ် And ultimately my goal is to send people to this landing page where I have an April sale. Use promo code April 2020 for 10% off and free shipping. So I want to drive people to this promotion using Gmail ads. So we're going to create a new campaign here and click on continue. Okay, so we're running a display campaign. Our type is going to be Gmail. Our goal is going to be leads. So the first thing you want to do is name your campaign, select your location targeting, and select your language targeting. That's always where you generally start with your Google Ads campaigns. Once you have that all set, you want to come down to your bidding strategy.
Now, for bidding strategies, I've gone over this a lot in the past, but generally what I like to do is focus on conversions and start by manually setting bids. So this is going to be the CPC Enhanced Bid Strategy. Now, if you do have a lot of data already in Google Ads, you've driven a lot of conversions, you may just want to start with the target CPA or target return on ad spend bid strategies available here. You can also use the maximize conversions bid strategy, but I generally prefer to start with manual CPC. ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဒီ bidding strategy ဟို cost per click ဆိုရင်ကျွန်တော်တို့ click နှိပ်တဲ့အပေါ်မှာပတ်စံကောက်မှာလားပေါ့နော် CPM ဆို cost per impression နဲ့ကောက်မှာလားဒါလေးတွေရွေးတာပေါ့ဒါကတော့နည်းနည်း technical ဆန်တယ်အဲ့ဒီအကြောင်းတွေကိုဒီဒီပြောတဲ့ဟာတော့ကျွန်တော်ဒီ metric တွေအကြောင်းရှင်းတဲ့အချိန်တိုင်းဒီဒီပြောပေးမယ် using enhanced CPC ကျွန်တော်ကဒီ keyword ရွေးတာ audience ရွေးတာဒါတွေကကျွန်တော်တို့ပြီးမှပဲပြောလိုက်တော့သူ့ဟာနည်းနည်းရှည်နေတော့ကျွန်တော်တို့ပါပေါ့နော် ads လုပ်တဲ့အဆင့်လေးပဲတန်းသွားလိုက်မယ်ကျွန်တော်ရဲ့ဒီ platform မှာတကယ် set up လုပ်တဲ့အချိန်ကြရင်တော့ပြပေးမယ်ပေါ့နော်ဒီမှာဆို how it's going to look on a computer. So we're going to build this advertisement now. ကိုယ့်ရဲ့ဒီအဲ့မှာဆိုလဲကိုယ့်ရဲ့ advertiser နာမည် brand နာမည်ပေါ့နော်ဘာအတွက်ကြော်ညာတင်လာလဲပြီးတော့ဘာအကြောင်းအရာကြော်ညာတင်လာလဲပြီးတော့ဘယ်လို call to action ယူခြင်းလဲပြီးတော့ဘယ်လိုပုံမျိုးထည့်မှာလဲအဲ့ဒါတွေဒီမှာထည့်ရမှာပေါ့နော် So we're going to start from the very top and work our way down. So business name for us, farmhouse goals, headline. So your headline will be the bold text here in the subject line. And then you also have a description after it. So the description will go here. You get 25 characters for your headline and 90 characters for your description. Since I'm sending people to this landing page about my April sale, 10% off and free shipping, what I want to do is highlight that as I'm creating my advertisement. So for my headline, what I'm going to do is 10% off farmhouse decor. So this is going to be the bold subject right here. And then next I'm going to enter my description line. So for my description line, what I'm going to do is enter ends April 30th, 10% off all orders and free shipping. Now you can see here, there's a chance that your description line gets cut off. So I only use 52 out of my 90 characters. So make sure anything that is the most important shows in the very beginning here. So in your first 30 to 50 characters, you want to make sure you have the things that you definitely want your customers to see. So if someone sees this, they know that the sale ends April 30th, they know about the 10% off, and they know they're going to get free shipping. They can start to see that here. So one thing I might want to do is change free shipping over here. So do free shipping and 10% off all orders. So that's what I'm going to do now to make sure I can highlight the entire sale much better. So we'll do free shipping, 10% off all orders, and we'll get rid of this text. So now I think we're all good to go. To keep scrolling down, final URL, I want to make sure I'm sending people to my promo page. So I want to send people directly to this landing page where my sale is showing. And now we can start to build our Gmail advertisement with the images and logos that we need. So we're going to start with images here. And what it's going to show is choose 2 images and 1 logo to use in your ad. What I'm going to do is I'm going to come over here to upload. I'm going to add some different images here, and we're going to see which one's going to look the best for my Gmail ad. So we'll upload some of these different images. So we'll set all these images, click on open. So now it's going to upload all these images. And when you're selecting your image and we click on this image here, you can use as a marketing image. You only get 1 marketing image. You can use it as a header image. I generally don't use header images very often with Gmail ads, and you can use one as a logo. So since I already have my logo uploaded, what I'm going to do is come over here to recently used, and you can see I have my logo right here. So we're going to use this as a logo. The size of this image is just 144 by 144. So you just want to make sure you're using a square logo, and the minimum size you want to use is 144 by 144. So that's going to be my logo here. So once we set this as a logo, we come over to your assets, you're going to see logo right here. So now what we're going to do is come over to upload. We have all these different images here. So I want to use a square image. I think the best image here for a square is going to be this one right here. So we're going to use this as a marketing image, and we're going to use it. You could either use landscape. So that's ဒီကပေါ့နော်ကျွန်တော်တို့ဒီGmail ads တွေ display ads မှာဆိုကျွန်တော်တို့ဟို square တစ်ခုရပြီးတော့1200များ628ပေါ့နော်အဲ့ size rectangle size လေးတစ်ခု square တစ်ခုအဲ့ဒီကောင်ကအများဆုံးသုံးဒီမှာဆိုသူ size လေးတစ်ချက် so your header image အဲ့မှာဆိုဒီထိတ်ကကောင်ဆိုရင်ကျွန်တော် rectangle လေးပေါ့နော်အောက်ကကောင် is going to show at the top here. So it might be worthwhile using a header image to highlight a promotion, but in my opinion, that's of a little preview. But what I'm going to do is I'm going to come over here. We're going to remove this image. We're just going to have our marketing image here and our logo. Click on save. I think this is going to be a much better looking advertisement. So you can see we have our image here. We have 10% off farmhouse decor. Now let's just say, for example, we want to use a landscape image instead.
We'll get rid of this one. We'll come over to upload. And let's say we want to use this one as a marketing image. We'll use it as a landscape. Click on continue, click on save. Now we can look at this preview here. So it's going to look a little bit different. And this is on a desktop device right now. So if we come over to on phone and we look at what it looks like on a phone, so you can just preview your advertisement and see what it's going to look like. So let's just say, for example, I just want to use this. We're not going to come back over here. The other option you have is you can add videos as well. So what you want to do is enter a YouTube URL of a video. So I don't have any videos for Farmhouse Goals, but let's just say, for example, I want to advertise my Google Ads tutorial. Although I have a new Google Ads tutorial, we'll just use this as an example. Click on save. If we come in here, it's going to put this video at the very bottom. So this could be useful for Farmhouse Goals. I can enter some different products here for sale so people can have an understanding of some of the different products they can see on my website. So videos can just be another way to promote your products and services using Gmail ads. For this page right here. So our ad is looking pretty good so far, so we'll keep scrolling down. The next thing we want to do is come to more options. I always recommend doing a call to action. Call to action ထည့်တာဒါဒီကြောင်ညာမြင်ပြီးတော့ဗောနော် shop now ဖြစ်ချင်တာလားအဲ့လိုမျိုးပေါ့ဟိုဒါမှမဟုတ် land မိုးနှိပ်စေချင်တာလားအဲ့ဒါလေးတွေတော့ပြချင်တယ်ဟုတ်ပြီအဲ့ဒါတော့ကျွန်တော်တို့ဒီ tutorial လေးကိုလည်းအကြံဉာဏ်လေးကြည့်ပြီးပါဆိုတော့ကျွန်တော်တို့ဒီဘယ်လိုတကယ် set up လုပ်မလဲဆိုတော့ကျွန်တော်တစ်ချက်ရှင်းပြချင်တယ်ဗောနော် screen share လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကျွန်တော်ရဲ့ဟိုနော်ကျွန်တော်ရဲ့ဒီ Google Ads account ရောက်သွားပြီပေါ့နော် Google Ads account ရောက်ပြီဆိုတာနဲ့ကျွန်တော်တို့ဘယ်ကနေစပြီးရှောင်ညာလုပ်ရမလဲဆိုရင်ဒီအပေါင်းလေးကိုနှိပ်ပြီးတော့ကျွန်တော် create campaign လုပ်လိုက်ရyou create new campaign ပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ကဒီမှာobjectives တွေရှိတယ်ပေါ့နော်ကျွန်တော် software နဲ့ကြည့်ပြီ objectives တွေရှိတယ်ကိုယ့်ရဲ့ campaign objective ကဘာဖြစ်ချင်တာလဲအကြောင်းတက်ချင်တာလား list လုပ်ချင်တာလား list ဆိုတာ website မှာဒါအောင်မြင်ပြီးတော့စုံစမ်းတဲ့လူတွေတိုးလာပေါ့နော် form ဖြစ်သွားတယ် website ရဲ့ traffic ကိုဖြစ်ချင်တာလားအဲ့လိုမျိုးတွေကျွန်တော်တို့ကဟိုရွေးလို့ရတယ်ပေါ့နော် website traffic ကိုဖြစ်ချင်တာပြီး product and brand consideration ဖြစ်စေချင်တာလား brand ကိုထည့်သွင်းစဉ်းစားချင်တယ်ဒါကတော့ brand awareness and reach ဆိုရင်ကျွန်တော်တို့ကလူပိုသိဖို့ကနံပါတ်1ဦးစားပေးပေါ့နော်ဒီ website traffic လို့မျိုးတို့က clicks တွေလည်း focus လုပ်မှာမဟုတ်ဘူးပြီးတော့ app promotion ဆိုတာရှိအဲ့ဒါကြောင့်ကျွန်တော်တို့ app ပေါ့နော်ကိုယ့်ရဲ့ကြော်ညာမဲ့ product က app ဖြစ်နေ app ကိုလူတွေ download ပို့လို့ပို့ပြီးတော့ app ထဲမှာရှိတဲ့ feature တွေသုံးဖို့အဲ့ဒါတွေတော့ပြီးတော့ကျွန်တော်တို့က local store business ဆိုတာကိုယ့်ရဲ့ physical store အပြင်မှာလူတွေရောက်လာနေချင်တာလားဥမာGoogle Map မှာကိုယ့်ရဲ့ business ကရှိပြီးသားအဲ့ဒါဆိုအဲ့ကိုပို့ပြီးတော့လူတွေရောက်ဟိုတိသွားပြီးရောက်လာနေချင်တာလားပေါ့နော်အခုဆိုရင်ကျွန်တော်တို့ကဒီမှာထားပါတော့ဒီ sales value leads value website traffic value ကျွန်တော်တို့က Google Gmail တည်တဲ့ ads ကိုဖန်တီးလို့ရတယ် Gmail တည်တဲ့ ads မဟုတ်ဘဲနောက်ထပ် option တစ်ခုလည်းရှိသေးတယ်အဲ့ဒီကောင်ကြောင့်ကျွန်တော်တို့ကဒီပေါ့နော်ဟို discovery လို့ခေါ်တယ်အဲ့ discovery ကကြာကျွန်တော်တို့3နေရာသွားပြပေးရပါတော့အဲ့ဒါကြတော့ဘယ်လိုလဲဆိုတော့ဒီ Google ပိုင်တဲ့နေရာ3နေရာ YouTube ရဲ့ Gmail ရဲ့ discover Google discover ဆိုတာကျွန်တော်ဒီ Google home page မှာပေါ့နော်ဟို app တွေမှာဆိုတွေ့ဘူးမှာပါအဲ့ Google ဟိုတက်တက်ပေါ့နော်ဟိုအပြင်ထုတ်ထားရဲဆိုအဲ့ကောင်နှိပ်လိုက် Google discover ဆိုပြီးကိုသတင်းတွေပါတာပြပေးတယ်ဒီအဓိကဒီ discovery ads run မယ်ဆိုရင်ကျွန်တော်တို့ဒီ Gmail တစ်ခုတည်းနေမဟုတ်ဘူး YouTube ရော Gmail ရော discover မှာသွားပြပေးတယ်ဒါပေမဲ့ Gmail တည်တဲ့ run ကျင်နေဆိုရင်ပေါ့နော် Gmail ပဲပေါ်ကျင်နေဆိုရင်ကျွန်တော် display ကိုရွေးပြီးရင်ဒီမှာ Gmail campaign ကိုရွေးပြရဒီ display မှာမဟုတ်ဘူးเนาะကျွန်တော်တကယ်လို့ lead ဆိုရင်လည်းကျွန်တော်ဒီမှာ Gmail ကိုထပ်ရွေးလို့ရတယ်အဲ့3ခုရတယ်ပေါ့နော်တကယ်လို့ save ဆိုရင်လည်းကျွန်တော် display ကိုရွေးGmail ကိုထပ်ရွေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒီမှာ website traffic ကိုရွေးမယ်ပေါ့နော်အပါဆိုအဲ့ဒါအများဆုံးသုံးကြလူတွေအဓိကဒီ Gmail ကြောင့်ညာကိုလုပ်ပြီးဆိုကို website ကိုရောက်လာနေတယ်လို့များဒီမှာဆိုလည်း standard display ဆိုရင် display ads ဟိုသူ့ရဲ့ standard format ပေါ့နော်ဒါကကျွန်တော် display campaign တွေကိုရှင်းနေချိန်ကျရင်တော့ထပ်ပြီးရှင်းပြပါမယ်smart display ဆိုတာတော့ကျွန်တော်တို့ကဒီဟို display တွေအများကြီးကြော်ညာထည့်ပြီးအဲ့ထက်မှာအကောင်းဆုံးဟာကို machine learning နဲ့ပေါ့နော်လူတွေအများဆုံး interact ဖြစ်မဲ့ဟာဆိုတော့အများဆုံးပြပေးပါမယ်ပြီးရင်ကျွန်တော် continue ကိုနှိပ်လိုက်မယ်continue ကိုနှိပ်ပြီးဆိုရင်ဒီထိပ်မှာပြကျွန်တော်တို့ကအမျိုးအစား Gmail ရေးထားတယ်objective ကကြတော့ website ကိုရောက်လာပြီးကျွန်တော်ပြီးရင်ကျွန်တော် campaign ကိုနာမည်ပေးရမယ် campaign test ပေါ့နော်ပြီးရင်ကျွန်တော် location တွေရွေးရတယ် location ရွေးတဲ့အချိန်မှာလည်းကျွန်တော်တို့မြန်မာနိုင်ငံရွေးလို့ရတယ်မြန်မာနိုင်ငံထဲမှာရန်ကုန်ရွေးလို့ရတယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့ဒီ Facebook ကကြတော့ဒီ targeting သွားလို့ရတယ်ပေါ့နော်ဒီမှာကြတော့မှရန်ကုန်ရွေးလို့ရတယ်ဆိုမှကျွန်တော်စမ်းချောင်းကိုရွေးကြည့်မယ်နော်
စမ်းကြောင်းကိုရွေးကြည့်လို့မရအဲ့လိုမျိုးပေါ့နော် Facebook မှာဆိုရင်တော့ကျွန်တော်စမ်းကြောင်းထိရွေးလို့ရတယ်အဲ့လိုဒီကတော့ဟို region လိုက်ပေါ့နော် region လိုက်ရွေးရမှာပြီးရင် exclude တွေလုပ်လို့ရတယ် location option မှာဥပမာမြန်မာနိုင်ငံကိုရွေးပြီးတော့ Mandalay ကို exclude လုပ်ထားမျိုးလို့ပေါ့နော်ဒီမှာဆိုရင်သူကမြန်မာနိုင်ငံကိုရွေးလိုက်ပြီဆိုရင်ဘေးမှာ impression ပြပြီးတယ်990ပေါ့နော်အဲ့ဒါဘာလို့ဆိုလဲဆိုတော့ဒီ Gmail ads မှာပေါ့နော်ဟိုကျွန်တော်တို့ကြော်ညာရောက်သွားနိုင်တယ်ပြပေးနိုင်တာ9သိန်းကျော်ပေါ့9သိန်း9000ကျော်ပြပေးနိုင်တယ်လို့ဆိုလိုတယ်ပြီးရင်ဘာကိုဖြစ်စေချင်တာလဲဟို click နေပြီး website ကိုရောက်လာတယ်ဒါမှမဟုတ် conversion ဖြစ်နေတာဆိုကျွန်တော်တို့မှာလောလောဆယ် conversion တော့မရှိ conversion ဖြစ်စေချင်တာ website ကိုရောက်ပြီးတော့ purchase လုပ်သွားသေးချင်တာဒါမှမဟုတ် sign up လုပ်သွားသေးချင်တာလား action တစ်ခုယူသွားသေးချင်တာပေါ့နော်ပြီးတော့ဒီမှာ click ကိုယူထားတယ်သူက recommend ပေးတာ manual CPC တဲ့ဒီကိုပေါ့နော် bidding ပေါ့နော် cost per click ဘယ်လောက်သုံးလဲပေါ့cost per click မသုံးရင်ကျွန်တော်တို့တနေ့ကို budget ဘယ်လောက်သုံးလဲ100သုံးပါလား100ဆိုလဲ100 10ဆိုလဲ10ပေါ့နော်အဲ့ဒါတော့ကျွန်တော် media strategy media planning stage မှာစဉ်းစားမယ့်ကိစ္စဖြစ်တယ်အဲ့ဒါတွေပြီးမှကျွန်တော် media buying အချိန်မှာလည်းပေါ့ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ကဒီမြန်မာပြည်မှာရှိတဲ့ဒီ990 audience size နဲ့ဆိုရင်တနေ့ကို90လောက်သုံးကြမယ်ဥပမာ20လောက်သုံးရင်ဆိုလဲသူနာလည်းအဆင်ပြေရပါတော့ပြီးရင်ဒီမှာ additional setting တွေရှိသေးတယ် ad rotation တို့ ad schedule တို့ဒါတွေကကျွန်တော်တုံးတယ်မထီဘူးad schedule ဆိုလဲကျွန်တော် audit လုပ်ပြီးထားဘာလို့ဆိုခုနောက်ပိုင်းပေါ့နော်ကိုယ့်ရဲ့စိတ်ထင်နဲ့ရွေးရတဲ့ဆိုင်ဒီ machine learning ကိုလုပ်ခိုင်းလိုက်တာပိုကောင်းတယ်ဒီမှာဆိုလဲ ad rotation ဆိုလဲသူoptimize prefer best performing ad ဆိုရင်သူအကောင်းဆုံးကြော်ညာကိုအများဆုံးပြပေးမှာကျွန်တော်တို့ကြော်ညာ3ခုလောက်တစ်ခါရေး campaign တွေမှာထည့်လဲအဲ့ဒီမှာအကောင်းဆုံးပြFacebook ဆိုလဲအဲ့လိုပဲကျွန်တော်တို့ဒီmanual placement ပေါ့နော်auto placement ကပိုပြီးဈေးတက်တာသူတို့ machine learning ကကိုရီပေါ့နော်အကြော်ညာရှင်တွေထက်ဒီကွန်ပျူတာကြီးကပိုပြီးတော့မှကျွန်တော် target ထားတဲ့ audience ရဲ့ behavior ပိုသိရပေါ့နော်ဒီ machine learning ရဲ့ AI ကအဲကြောင့်ဒီမှာဆိုကျွန်တော် daily ရွေးပြီးမှာပေါ့နော်ဘယ်နေရာနေဘယ်နေ့ထိရွေးမှာလဲတစ်လားလုံးရွေးမှာလား device ဆိုလဲကျွန်တော်ရွေးလို့ရတယ်ဘယ်လိုကြော်ဟာမျိုးမှာပြမှာလဲကွန်ပျူတာတီးတယ်မယ်လား mobile လား tablet လားoperation system တွေထိအထက်ရွေးလို့ရတယ်ပေါ့နော်ဒါမှဆိုကျွန်တော် mobile phone ကိုဖြုတ်လိုက်မယ်ဆိုရင်ခုနကဒီဘက်ပေးမှာ990ကနေပြီး160ဖြစ်သွားဘာလို့ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ဒီ mobile ကနေပြီးတော့ Gmail သုံးတဲ့လူတွေလည်းအများကြီးဆိုတော့ခံမှန်းလို့ရတယ်ဒါပေမဲ့ tablet ကိုဖြုတ်လိုက်မယ်ဆိုရင်တော့အဲ့လောက်တိတာမှမဟုတ်တော့990ပဲtablet သုံးတဲ့လူကမြန်မာပြည်တိုင်းတာနေဆိုနည်းနည်းတော့နေတာလည်းပါတယ်ပေါ့နော်ပြီးရင် device model တွေဒီထက်ချိတ်လို့ရတယ်ဒီမှာ network မှာဆိုလည်းကျွန်တော်တို့ကဒီမြန်မာပြည်မှာဆိုရင် audio တက်နေနော် Mindel ဒါတွေထိပါထက်ရွေးချင်းရွေးလို့ရတယ်ဒါမှမရွေးတော့ပြီးရင် ad group ဆိုရင်ကျွန်တော်တို့ target ထားရမယ်ပေါ့နော်ad group နာမည်ပေးလိုက်ပေါ့နော်မှာကျွန်တော်တို့ retargeting နဲ့ထားတင်လာဒါမှမဟုတ်တနိုင်ငံလုံးပဲ target များသောအားဖြင့် ad group ကို targeting နဲ့တွဲပြီးတော့နာမည်ပေးတာများတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ CPC ဒီကြော်ညာကို target ထားဖို့အတွက်ဘယ်လောက်သုံးပါလဲပေါ့နော်လူတယောက်ကြော်ညာကို click နှိပ်တော့ဘူးလေပတ်စံဘယ်လောက်သုံးပါ $0.1 ဆိုကျွန်တော်တို့လူတယောက်ကြော်ညာ click နှိပ်ဖို့တော့ $0.01 သုံးမယ်ပေါ့ဒါမှမဟုတ်အဲ့ထက်ဥပမာ 0. တကယ်လို့ကြော်ညာ aggressively မြင်နေတယ် 0.3 သုံးချင်တာအဲ့လိုမျိုးထားတယ်ဒါပေမဲ့ဒါကတော့ကျွန်တော်ကြော်ညာအများနဲ့ run တဲ့အချိန်တိုင်းတိလာလိမ့်မယ်ပြီးရင်ကျွန်တော်တို့ကဒီ bidding ထည့်လိုက်ပြီဆိုတာနဲ့ဒီပေါ့နော်ဒီ system ကနေပြပြီးရယ်ပေါ့နော်ကျွန်တော်တို့ဒီပတ်စံသုံးလိုက်တဲ့အတွက်ပေါ့click ဘယ်လောက်ရလာနိုင်လဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ 2.5k 4.7k ရလာနိုင်တယ် impression ဘယ်လောက်ရလာနိုင်လဲ5.2 ကနေ 12k click through rate ကဘယ်လောက်ရှိလဲဒီ Gmail ads တွေမှာ click through rate ကတော့ဒီ20ကအနည်းဆုံး20နဲ့အထက်မှာရှိရပါဒါဆိုမစိုးကျန်တဲ့ကြော်ညာ display ကြော်ညာထက်ဆိုင်ကျွန်တော်တို့ကဒီ Gmail ads ကကြော်ညာရဲ့ click ပိုများတယ်လို့သူကပြောချင်တာပေါ့နော်ဒီမှာ CPC ဆိုလဲကျွန်တော်က 0.3 ထည့်ထားပြီမယ်ပုံမှန်သူတို့ခံမှန်းနဲ့သုံးတဲ့ဟာပေါ့နော်0.03 ကနေ 0.06 လောက်မှာပဲသုံးမယ်ပေါ့တကယ်လို့ကျွန်တော်တို့ကဒီ budget ကိုပေါ့နော်budget ကိုဒါတကယ်လို့တိုးမယ်ဆိုရင်အဲ့ထက်ပိုတက်တာနိုင်တယ်ဒီမှာ daily budget ကိုတစ်နေ့ကိုကျွန်တော်ဒီမှာဆို20ထည့်ထားတဲ့အချိန်မှာ clicks က 2.5k ရတယ်ပေါ့တကယ်လို့ကျွန်တော်တစ်နေ့ကို100လောက်သုံးမယ်ဆိုရင်ဘယ်လောက်ထိရလာနိုင်လဲဆိုတော့ 12k ကနေ 26k ထိရလာတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လောက်ဒူလားမလို့လားဆိုတော့စဉ်းစားမှာဖြစ်တယ်ပေါ့နော်ပတ်စံရှိတိုင်းသုံးရင်တော့ရတာတော့ရတယ်ပေါ့နော်ဒါပေမဲ့ကို target audience ကဘယ်လိုလူမျိုးထားနေတာလဲအခုဆိုကျွန်တော် target audience ကိုမြန်မာနိုင်ငံလုံး nation wide ကြီးထားတာလေပေါ့တကယ်လို့ရန်ကုန်ကလူပဲတည်တံ့ထားမယ်ဆိုကျွန်တော်အဲ့လောက်ပတ်စံသုံးကြမလို့ပြီးရင်ကျွန်တော်တို့နောက်ဆုံးအဆင့်ဖြစ်တဲ့ကြော်ညာတဲ့အဆင့်ကိုရောက်လာပြီအဲ့ဒါကြောင့်ကျွန်တော်ဒီ Gmail ads ကိုကြော်ညာပဲပေါ့နော်တကယ်လို့အရင်ကရှိပြီးသား existing တွေပါညာဆိုတော့ကျွန်တော် time app လို့လုပ်မယ်ကျွန်တော်တို့ကအခုကမရှိဘူးဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ create Gmail ads ကိုနှိပ်ရမယ်ပေါ့နော်ဒီမှာဆိုကျွန်တော်နမူနာလုပ်ပြမယ်ပေါ့နော်ကျွန်တော်ဒီမြန် academy အတွက်ကျွန်တော် digital marketing ကြော်ညာတစ်ခုကြော်ညာလေးလို့ပဲတော့ထားပြီးတော့ပြီးရင်
headline ဆိုတာကျွန်တော်ထိတ်မှာပေါ့ပြောညာနေဘာအကြောင်းအရာနဲ့အကြီးကကြော်ညာချင်တာလဲကျွန်တော်ဆိုအခုဒီ digital marketing တင်တဲ့ကိုကျွန်တော်ကြော်ညာတယ်ပေါ့နော် best digital marketing course ပေါ့ဒါမဲ့တခုရှိတာဒီဘက်မှာကျွန်တော်စာလုံးကြီး25ပဲကန့်သက်ထားတယ်အဲကြတော့ best လေးဖြုတ်လိုက် digital marketing ကြော်အတန်းနေရှိပါတယ်ပေါ့ at diploma in ကျွန်တော်တို့အတန်းဝင်ကြည့်လိုက်ဒါဆိုရင်မြန် academy နဲ့အတူဟာ diploma in digital marketing ကိုရယူလိုက်ပါပေါ့နော်ပြီးရင်ကျွန်တော် URL ဆိုရင်ကျွန်တော် URL တော့ရှိဖို့လိုတယ်ပေါ့နော် www. URL လေးတစ်ခုထည့်ပေးရမယ်ပြီးရင်ကျွန်တော်တို့ကဒီအောက်မှာပုံထည့်မှာလားပုံနေတင်ပေးရမယ်ပေါ့နော်ဒီဘက်ဘေးမှာပေါ်လာဗီဒီယိုဆိုလည်းဗီဒီယိုတင်ပေးလို့ရတယ်ဒါဆိုကျွန်တော်ကပုံပေါ့နော်ပုံကလောလောဆယ်ကျွန်တော်ကဒေါင်းထားတာမရှိတဲ့အတွက်ဒီကနမူနာပေါ့နော်တစ်ခုထည့်လိုက်ဒီပုံလေးတစ်ပုံကျွန်တော်နမူနာယူလိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီဘက်ဘေးမှာကျွန်တော်ဖုန်းမှာဆိုရင်ဒီကြော်ညာဘယ်လိုပေါ်မလဲဆိုတော့ဒီ promotion ဆိုပြီးထိတ်မှာမြန် academy digital marketing course get diploma digital marketing ဒီလိုပေါ်မှာနှိပ်လိုက်ရင်တော့ဒီလိုမျိုးအပြည့်ပေါ်သွားမှာပေါ့နော်အောက်မှာ visit site တို့ပါလို့ဆိုတော့ကျွန်တော်တို့ထပ်ပြီးတော့call to action လေးတွေပေါ့နော်နာမည်ပြောင်းနေရတယ် visit site မဟုတ်ဘဲနဲ့call to action အားကြတော့ enroll now လို့အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်ဒါဆိုအခုပဲစာရင်းပေးလိုက်ပါအဲ့လိုနာမည်လေးပေးလို့ရတယ်တကယ်လို့ကို့မှာမြန် academy ကဗီဒီယိုရှိတယ်ဗီဒီယိုတင်ပေးလို့ရတယ်ကျွန်တော်တို့လောလောဆယ်ဗီဒီယိုတော့မရှိဘူးဗီဒီယိုတင်တဲ့အခါမှာလည်းကျွန်တော်တို့ကကွန်ပျူတာတွေကဗီဒီယိုတင်လို့ရတယ်လို့ YouTube ကဗီဒီယိုလည်းတင်လို့ရတယ်ဒါဆိုကျွန်တော်တို့ဖုန်းမှာကြော်ညာဝင်လာမှာပြတာဖြစ်တယ်ပြီးရင်ကျွန်တော်တို့ဒီကွန်ပျူတာမှာဆိုရင်ဘယ်လိုပေါ်မှာလဲကွန်ပျူတာမှာဆိုရင်တော့ဒီလိုပေါ်မှာပေါ့နော်digital marketing course အဓိကကျွန်တော်ပုံကတင်နေသေးနေတယ်ပေါ့နော်တကယ်လို့ပုံကိုအခြားဒီလိုမျိုးခုနအခြားတစ်ပုံပြောင်းကြည့်ပုံကမရှိဘူးဖြစ်ဒီမှာဆိုရင်သူခုနကဗီဒီယိုမှာပြောပါလို့ပေါ့ကျွန်တော် image နှစ်ခုရွေးလို့ရတယ် logo တစ်ခုရွေးလို့ရတယ်ကျွန်တော်မြန် academy logo လည်းတင်ပေးလို့ရတယ်ပြီးရင်ဒီမှာ image နှစ်ခုဆိုလဲတစ်ခုကဒီပေါ်နော် rectangle အတွက်တစ်ခုရွေးပေးရမယ်ဒါဆိုကျွန်တော် rectangle အတွက်တစ်ခုရွေးလိုက်မယ်ပြီးရင်ဒါလေheader တော့တိတ်မတော့အဓိကကျွန်တော်ရွေးလိုက်တဲ့ပုံတွေကပေါ့နော် 1:1 မရှိတဲ့သူကဒီ rectangle ပဲ suggest လုပ်ပေးနေတာပေါ့နော်အဲ့ဒါဆိုကျွန်တော်ဒီမှာပုံ3ပုံတင်ထားရဆိုရင်ဒီပုံ3ပုံတွေကဒီလိုမျိုးတော့ဖြစ်သွားမှာပေါ့နော်ဒီနှစ်ခုဆိုနှစ်ခုအများဆုံးနှစ်ခုတော့တစ်ခုအများဆုံးနှစ်ခုတော့ထည့်လို့ရတယ်ပေါ့နော်ဒါမဲ့ကျွန်တော်ပြောချင်တာကြတော့အဓိကဒီပုံတွေအများကြီး၄ခုလောက်လည်းထည့်နေတယ်ဒါပေမဲ့အဲ့ထက်မှာသူက rotation နဲ့ပေါ့နော်အကောင်းဆုံးဟာကိုလည်းသုံးလို့ရတယ်ဒါဆိုကျွန်တော်ဖုန်းမှာဘယ်လိုပုံလဲတစ်ချက်ပြန်ကြည့်လိုက်ဖုန်းမှာဆိုရင်ကျွန်တော်က3ပုံတင်လိုက်တာဆိုတော့ဒီမှာ2ပုံတော့ပေါ်ပြီးရပေါ့နော်တင်လို့ထည့်ရတယ်တကယ်လို့ 1:1 ရှိရဆိုတော့ကျွန်တော်က1200များ1200ရှိရဆိုတော့တက်တင်လို့ရတယ်ပြီးရင်ကျွန်တော်တို့ကဒီ add to accrue ကိုနှိပ်ပြီး create campaign လို့ဒီဥစားနဲ့ campaign ရဝင်သွားတယ်အဲ့လိုမျိုးဒီကောင်တွေကကောင်းတာတကွာကျွန်တော်ဘေးမှာပေါ့နော် estimated တွေပြထားတယ်များသောအားဖြင့်ကတော့ဒီပေါ့နော်ကျွန်တော် creative တွေကလည်းတိတ်မညံဘူးဆိုရင်တို့ပြထားတယ်ဒီပြန်ပြ result တွေနဲ့တိတ်မကွာဘူးဒီ range အတွင်းမှာပဲရှိတာများတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ Gmail Ads တစ်ခုကို Google Ads platform ကနေပြီးတော့ဗောနော်ကျွန်တော်တို့ဘယ်လိုကြော်ညာလဲဆိုတာပြတာဖြစ်တယ်ပြီးတော့ကျွန်တော်တို့ဟိုလေးပြန်ဆက်သွားလိုက်ဒီ digital transformation မှာကျွန်တော်တို့ဒီ share screen okay
ပြီးရင်ကျွန်တော်တို့ဒီ email ရဲ့ effectiveness ကိုဘယ်လိုတိုင်းတာလဲဆိုတာလေးတစ်ချက်ပေါ့နော် email ads တွေမှာပြီး open rate တွေကြည့်မယ် click rate တွေကြည့်မယ် unsubscribe rate ကြည့်မယ် bounce rate ကြည့်မယ်ဒါကဟို Google Ads အပိုင်းပေါ့ Google Ads အပိုင်းဆိုရင်ကျွန်တော်တို့ကခုနသူနမူနာပြပေးတယ်ပေါ့နော် impression ဘယ်လောက်ရသွားလဲပေါ့နော်ကြော်ညာပြီးတော့အဲ့ impression ထဲမှာအဓိက click rate နဲ့တိုင်းတာများ CTR ဘယ်လောက်ရလဲပေါ့နော်ဟိုကျွန်တော်တို့ impression တစ်တန်းဆိုရင်အဲ့ထဲမှာ clicks ကတသိန်းလားအဲ့ဒါဆိုရင် CTR 10%ပေါ့နော်အဲ့လိုမျိုး CTR ဘယ်လောက်%ရလဲ CTR ကောင်းရင်ကောင်းသလိုကျွန်တော် website ကိုရောက်လာမှာပေါ့အဲ့လိုမျိုးပြီးတော့ကျွန်တော်တို့နောက်တစ်ခုကကျတော့ advertiser တွေနဲ့တိုင်းတာ cost per click ပေါ့နော်ဒီကြော်ညာလူတယောက် click နှစ်တော့ပတ်စံဘယ်လောက်သုံးရလဲအဲ့ကောင်လည်းနည်းလေးကောင်းနေပဲဒါပေမဲ့ကျွန်တော်တို့က benchmark တစ်ခုတော့ကိုယ်နောက်တတ်မှတ်ဖို့တော့ပေါ့နော်ကျွန်တော်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်ဒီ Gmail ads တွေ run ကျွန်တော်တို့ဒီအချို့ပေါ့နော် Telegram ကနေတော့ကျွန်တော်တို့ run ခဲ့ပူပါတယ်6လ9လစက်တိုက်ပေါ့နော်အဲ့တုန်းက run တော့သူတို့ကလည်း Gmail ကိုအမြဲတော့မ run ဘူးတစ်ခါလေးမှ run အဲ့6လ9လစက်တိုက် run ကျွန်တော်ဒီပထမလမှာရတဲ့ Cpc CTR impression တွေ record လုပ်တာပြီးနောက်လိုက်နေအဲ့လိုမျိုး6လလောက်စက်တိုက်ရှင်းလိုက်တဲ့အချိန်မှာကျွန်တော် benchmark တစ်ခုတည်သွားပါတော့။ဒီဥမာ CTR ဆိုရင်ဥမာ 20% ဒါပုံမှန်ပါလားလို့ဥမာ Cpc ဆိုရင် 0.03 ကဒါ normal ပဲလို့အဲ့လိုမျိုးတည်သွားပါတော့။ကိုယ်ကနာကို benchmark လေးစောအောင်။ဒါကတော့သူကဟိုဒီ data protection act လို့ပြောတာပေါ့နော်အဓိကကျွန်တော်ခုနကဒီဟိုမှာမေးချင်မှာလည်းတွေ့ပါလိမ့်မယ်ကျွန်တော် GDPR တို့ဟို data protection ဟာလေးကိုသူကပြောပြကျွန်တော်တို့ဒီ customer တွေရဲ့ဒီ email တွေကိုရတာတော့မှန်တယ်ဒါပေမဲ့သူတို့ email information တွေကိုကျွန်တော်အလွယ်သုံးစားမလုပ်ပါဘူးလို့ရောင်းမစားပါဘူးအဲ့လိုမျိုးအချက်လေးတွေကိုကျွန်တော်လိုက်နာဖို့လို့ပေါ့နော် law တွေအကြောင်းလေးပြီးတော့ကျွန်တော်တို့ဟို accept ကို website ကိုရောက်လာပြီဆိုလဲဟို accept cookie မနှိပ်ခင်မှာကျွန်တော် data ရှင်းပြဖို့လို့လည်းပေါ့နော် GDPR အကြောင်းလေးတွေအဲ့ဒါလေးရှင်းပြဒီဟိုဟာ law ဟာတွေဖတ်ချင်တော့ကိုယ်ကနာကိုဒီရှာပြီးတော့ data protection law တို့ဘာလို့ဖတ်လို့ရတယ်နောက်တစ်ခါကျကျွန်တော် online PR ပေါ့နော်ဒီဘက်ခေတ်မှာ digital ကဟို PR လို့ပြောတဲ့လူတွေကပေါ့နော်ဒီစာဆောင်တွေ media coverage တွေအဲ့ဒါတွေပဲမြင်တာတကယ်တမ်းကျဒီ social media တွေအရင်ဘုံပြီးဖြစ်လာတဲ့အချိန်မှာဒီ PR ကိုယ်တိုင်လည်းပေါ့နော် online ကိုရောက်လာပြီပြီးတော့ဒီ word of mouth ပေါ့နော်လူတွေပြောတဲ့ဟာလည်း online မှာပြောလာတာများတာဖြစ်တဲ့အတွက်ကျွန်တော်ဒီ online PR သဘောတရားတွေလည်းနားလည်ရမယ်ပေါ့နော်လူတွေဘယ်လို communicate လုပ်နေလဲ social media မှာဘာတွေပြောနေလဲကျွန်တော်တို့ဒီ social listening တွေလုပ်ဖို့လိုလား media mention လို့လို့ပေါ့နော်ကိုယ့်အကြောင်းပြောနှစ်မျိုးရှိမယ်ပေါ့နော်ဒီလူတွေလူချင်းချင်းပြောတာရှိမယ် personal account နဲ့ပြောတာရှိမယ်နောက်တစ်ခုကကျတော့ဒီဟို business page ဒါမှမဟုတ်ဒီပေါ့နော် media တွေအနေနဲ့ဘယ်လိုပြော page တွေအနေနဲ့ပေါ့နော်ဘယ်လိုပြောနေလဲဒီ media ပို့တွေကိုဘယ်လိုရေးနေလဲဥမာကိုယ့်ရဲ့ business ကိုဥမာပြဿနာတစ်ခုတည်းပေါ့နော် crisis ဖြစ်သွားတယ်အဲ့ဒါ media တွေကဘယ်လိုရေး media သုံးတဲ့ပုံစံနဲ့ရေးရလားဒါမှမဟုတ် media တွေကကိုယ့်ရဲ့ customer တွေဘက်ကနေပြီးတော့ကိုယ့်ရဲ့ page ကိုအပြည့်တင်တဲ့ပုံစံမျိုးရေးတာလားအဲ့ဒါတွေဘယ်လိုဖြည့်ရှင်းမလဲအဲ့ဒီ online PR ကိုနားလည်ဖို့လိုလားပေါ့နော်ပြီးတော့ကို target ထားတဲ့လူတွေရဲ့အများဆုံးရှိတဲ့ဟာကိုလည်းသိရမယ်ပေါ့ဥမာကို target မြန်မာနိုင်ငံတိုင်းတာနဲ့ဆိုကို target audience က Facebook မှာအများဆုံးရှိတယ်ဒါပေမဲ့ထူးထူးခြားခြားကိုယ့်ရဲ့ business ကအရင် B2B ဆိုင်လုံးလို့ LinkedIn မှာရှိနေကိုယ့်ရဲ့ target audience က LinkedIn မှာပုံများဆိုလဲ LinkedIn ကိုလိုက်ပြီးတော့စောင့်ကြည့်ရမယ်ပေါ့နော် LinkedIn မှာဒီလူတွေဘာပြောနေလဲပေါ့ကိုယ့်ရဲ့ brand ကိုစိတ်ဝင်စားမှုရှိလားအဲ့လိုမျိုးပေါ့နော်ပြီးတော့ကျွန်တော်တို့ကဒီဟို content တွေကိုကျွန်တော်တို့စနစ်တကျပေါ့နော်ဟိုဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းလေးကိုသူကတစ်ချက်ပြောပြထားပါ media center အကြောင်းဒီကျွန်တော်တို့ကဟို press release ပေါ့နော်ဒီ PR ဘိုင်းတွေpublic relation ပြင်ဒီ press release တွေလုပ်တော့မယ်ဆိုလဲကျွန်တော်တို့ကဒီ press release တွေကိုကျွန်တော်တို့ကတစ်နှစ်ကြာထိန်းသိမ်းရမယ်ပြီးတော့ဒီ press release အတွက်တူတယောက်ကိုပေါ့နော် assign ချရမယ်ပြီးတော့ company ရဲ့ဒီ export ပေါ့နော်ဒီ general public ကိုချပြလို့ရတဲ့ information ရှိမယ်ချပြလို့မရမယ်အရင် private data တွေရှိမယ်အဲ့ဒီဟာတွေကိုအဲ့လူကနားလည်ရမယ်ပေါ့နော်ပြီးတော့ company အကြောင်းကိုနော်ကြည့်အောင်ပေါ့နော် ownership တွေ subsidiary တွေနားလည်ရမယ်ပေါ့နော်ပြီးတော့ media relationship တွေလည်းကောင်းအောင်လုပ်ထားမယ်ဒီ media relationship တွေကောင်းတဲ့အခါမှာဘာအကျိုးကျေးဇူးရလဲဆိုတော့ M media ပေါ့နော်ကိုပတ်စံမပေးဘဲနဲ့ကိုယ့်ရဲ့ဒီ brand ကိုယ့်ရဲ့ business ကဒီ media coverage မှာပါလာမယ်ဥပမာ TV မှာပါလာမယ်ဆိုရင်ဒါလုံးဝဟိုကျွန်တော် PR value တွေနောက်ပိုင်းပေါ့နော်ဟိုကျွန်တော်တို့ဆိုလက်ရှိတွက်ရတယ် PR value တွေတွက်တဲ့အချိန်မှာဒါအများကြီးပြန်ရပါပေါ့နော် M media အနေနဲ့အများကြီးပြန်ရဒါကတော့ social media marketing က social media ဒီ PR tool တစ်ခုဖြစ်လာဆိုတဲ့အကြောင်းပြောချင်တာပေါ့နော်ဒါကတော့အားလုံးသိပြီးသားကျွန်တော်တခုဆို Facebook မှာ review ရေးတယ် comment ရေးတယ်ကိုယ့်ရဲ့ profile မှာလည်းပြောတယ်မကျေနပ်ရင်လည်း share တယ်အဲ့လိုမျိုးပေါ့နော်PR tool စစ်စစ်ကြီးဖြစ်လာတာပြောချင်တာပြီးတော့ blogs ကကြတော့ကျွန်တော်ဒီ digital transformation မှာကျွန်တော် website တွေကိုယ်ပိုင်ပေါ့နော်ဟိုစီးပွားရေးမှမဟုတ်ဘူးကိုယ့်ဘက်နာကို small business အသေးလေးလုပ်ရင်လည်းကျွန်တော် blog လေးတွေရေးပြီးတော့ကိုယ့်ရဲ့ customer လေးဘူးတိကျဖြစ်မဲ့ဟာလေးရေးလို့ရတယ်ပေါ့နော်ဒီပြီးတော့ဒီဘက်ခေတ်မှာဆိုလဲ blog လုပ်တဲ့ဟာလေးတွေကအရင်လွယ်လာတယ် free ဟိုပေါ့နော်ဒီ HTML တို့ဟိုဒီနားမဒီ technical ဘိုင်းတွေနားမလည်တော့မှကျွန်တော် blog တစ်ခုအလွယ်တကူစောက်လို့ရတယ်ပေါ့နော်ဟုတ် WordPress တို့ Wix တို့အဲ့လိုဟာတွေသုံးပြီးတော့
ပြီးတော့ကျွန်တော်တို့ဒီ digital advertising ဆိုတာနည်းနည်းလေးရေးပေးထားပါဒါပေမဲ့ဒီ digital advertising ကတော့အရင်ကျေပြန့်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ social media marketing အကြောင်းကြီးပြီးတော့ digital metric တွေအဲ့ဒါတွေကတော့ကျွန်တော်နောက် session တွေမှာရှင်းပြသွားမှာဖြစ်တယ်ကျွန်တော်တို့ဒီ module ထဲမှာလည်းအဲ့ဒီ session တက်ရှိတယ်ပေါ့နော်ဒါပေမဲ့သူကအဓိကပြောချင်တာဒီ topic ကြီးတစ်ခုလုံးကကျတော့ဒီ digital transformation digital communication ကြောင့်ပြောတာဖြစ်တဲ့အတွက်ဒီ online မှာဘာတွေပါတယ်ပေါ့နော်ခုနကပြော email တွေပါမယ် PR တွေပါမယ် digital advertising တွေပါမယ်အဲ့ဒါတွေပြောချင်တာနောက်တစ်ခုကဒါ affiliate marketing ပေါ့နော် affiliate marketing ကဥမာကိုကပေါ့နော်တစ်ခါကျ affiliate marketing ကကြော်ညာလို့ကြော်ညာပါမှန်းတော့မသိဘူးဘယ်လိုလဲဆိုဥမာကျွန်တော်ကပေါ့နော်ဥမာဘယ်လိုကျွန်တော်ကျမ်းမာရေးဆောင်းပါးတစ်ခုဖတ်နေပေါ့ကျမ်းမာရေးဆောင်းပါးတစ်ခုဒီကဖတ်နေအဲ့မှာပေါ့နော်ဒီမှာစီးကျိုသမားတွေအတွက်ပေါ့ဒီဆေးကတော့ကောင်းတယ်ဆိုပြီးတော့ညွှန်ပြောနေရေးထားပေါ့နော်အဲ့ပြီးတော့အဲ့ရေးထည့်ရတဲ့အထဲမှာအောက်မှာပေါ့ကြော်ညာပြီးကန်ဒီမှာအဲ့ဆေးပုံလေးတောင်ပါသေးတယ်ပေါ့နော်ကျွန်တော်တို့အချို့ဆိုတွေ့ဘူးမလားမသိဘူးကျွန်တော်တို့ Unilever products တွေကန်နေတော့ဆိုရင် dev တို့ပါလို့ပေါ့နော်ဒါပေမဲ့အဲ့ဒါတော့ affiliate marketing တော့မဟုတ်ဘူးပေါ့နော် native ပေါ့ဒီ dev ဒီသပင်နဲ့ပတ်သက်တဲ့ဘူးစတာတွေပြောတဲ့အချိန်မှာဆိုကျွန်တော်တို့အောက်မှာဒီ dev ကောင်းရှော့ရေးကြော်ညာပါလာတာမျိုး dev ကောင်းရှော့ရေးအကြောင်းပြောထားမျိုးပေါ့နော်အဲ့လိုအဲ့ဒါ native ဒါပေမဲ့ဒီ affiliate ကဘယ်လိုလဲဆိုတော့အဲ့ဒီရေးတဲ့အချိန်မှာကျွန်တော်က link လေးထည့်ပေးထားအဲ့ link ကိုနှိပ်လိုက်ပြီဆိုတော့ဥမာကိုကခုနကျမ်းမာရေးစီးကျိုဆေးကြောင်းပြောဆိုအဲ့စီးကျိုဆေးကြောင်းနဲ့ website ကိုရောက်သွားတယ်အဲ့ဒါဆိုအဲ့လူကအဲ့ website ကိုရောက်ပြီးဒီဆေးကို online နဲ့ order မှာရဆိုရင်ကျွန်တော်တို့ဒီ company ကနေပြီးတော့ပတ်စံပြန်ပေးတယ်ပေါ့နော်ဥမာ Amazon ဆိုလဲ affiliate marketing တော့အရင် program တွေအများကြီးရှိတယ်ပေါ့နော်သူတို့ရဲ့ product တစ်ခုကျွန်တော်တို့ကဒီ blog တစ်ခုရိုက်တဲ့အချိန်မှာပြီးဆောင်းပါးတစ်ခုရေးတဲ့အချိန်မှာပြီး content တစ်ခုကြားထဲမှာပြီးထည့်ပြီးတော့ကြော်ညာပေးထားဆိုရင်အဲ့ဒီဟာကိုကျွန်တော်တို့ကဒီအဲ့ဒီကနေတစ်ဆင့်လူတွေကရောက်လာပြီးတော့ purchase လုပ်ရမယ်ဆိုရင်ကျွန်တော်တို့ percentage တစ်ခုပြန်ပေးတာပေါ့နော်ဒီက pay per performance လို့လည်းခေါ်တယ်ပေါ့နောက်တစ်ခုကကျ advertising ဆိုတာကျွန်တော်တို့ဒီ gaming sector တွေလူတွေကပို့ပြီးတော့ပေါ့နော် online မှာ game တွေလည်းပို့ဆော့လာတယ်အဲ့အတွက်ကျွန်တော်တို့ဒီ in game advertising တွေလည်းပို့ရှိလာတယ်ပေါ့နော်ဒီ gaming တွေထဲမှာကျွန်တော်တို့ကြော်ညာတွေဖြတ်ထည့်တာတို့အဲ့လိုမျိုးပေါ့ပြီးတော့ကျွန်တော်တို့ကြော်ညာတွေကိုယ်တိုင်လည်း interactive ဖြစ်လို့ရအောင်လုပ်လာမျိုးဒါမျိုးတွေရှိလာတယ်ပေါ့နော်ဒီ in game advertising ရဲ့အားသာချက်တွေကကြတော့ကျွန်တော်တို့ပို့ပြီးတော့ပေါ့တစ်ခါကျရင်ကျွန်တော် landscape ပဲဒီ game ထဲမှာကျွန်တော်တို့ rewards တစ်ခုလိုချင်တာပေါ့နော်ကိုက game ထဲမှာတည်သွားပြီဒါမဲ့အသက်ပြန်ရှင်းချင်တာအဲ့လိုမျိုးပေါ့နော်တစ်ခုပြန်လိုချင်တာဖြစ်တဲ့အတွက်ဒီ game ကို full ပေါ့အပြည့်ပြန်ကြည့်လို့ရအောင်ဘယ်လိုပြောရမလဲrewards ads ပေါ့နော်ဒီကြော်ညာကို10 minute ပဲဖြစ်ဖြစ်15 second ပဲအပြည့်ကြည့်မယ်ဆိုရင် game ထဲမှာကိုတစ်ခုပြန်ပေးမယ်ပေါ့နော် coin ပြန်ပေးတာပဲဖြစ်ဖြစ်အဲ့လိုမျိုးအဲ့ဒါဖြစ်တဲ့အတွက်အဲ့ဒီရဲ့ in game advertising တွေကတော့ကျွန်တော်တို့ဒီ video view rate ဆို video completion rate တို့အဲ့ဒါတွေကောင်းတယ်ပေါ့နော်ဟုတ်ကျွန်တော်တို့ဒီ digital transformation part မှာတော့ကျွန်တော်တို့ကဒီ digital communication မှာပေါ့နော် digital transformation ရဲ့အကြောင်းတွေကိုရှင်းပြထားတာဒီလောက်ပါပဲဟုတ်ကဲ့ဒီ module ကတော့အခုဒီပထမပေါ့နော် part 1 part 2နဲ့ကျွန်တော်ပြီးသွားပါပြီနောက်ထပ် module တစ်ခုကိုလည်းဆက်လက်ကြည့်ရှုပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်